ကျွန်တော်တို့တနိုင်ခွဲလောက်ထိုင်ပြီးသားပြီဆိုတော့နောက်ထပ်တနိုင်လောက်ထပ်ထိုင်အဆင်ပြေလားကျွန်တော်နှစ်နိုင်လို့ပြောလိုက်လားမသိဘူးเนาะအဲ့လိုအဲ့လိုတိတော့မကြပါဘူးโอเคကျွန်တော်တို့ဒီနေ့ဒါကျွန်တော်တို့ church ရဲ့ theme က believe if you believe you will see the glory of God အဲ့ဒီအကြောင်းအရာလေးကိုကျွန်တော်ဆင်ခြင်တဲ့မှာဆရာဘုတ်မနေ့ကတည်းကပြောသွားတယ်ဆရာဘုတ်စဉ်းစားမိတဲ့ချက်လေးကျွန်တော်လည်းအဲ့ဒီဟာလေးကကျွန်တော်အရန်ကိုကျွန်တော်လည်းအဲ့ဒီစာကြောင်းကိုစဉ်းစားတိုင်းမှာကျွန်တော်အဲ့ဒါပဲသွားတွေ့တယ်အဲ့ဒီ ဒီစာကြောင်းမှာဆရာဘုရားကပြောတာနော် believe and you will see ဘာလို့ပြောလဲ the glory of god အဲ့ဒါကကျွန်တော်တို့အဓိက focus ထားမယ့်အရာဖြစ်တယ် believe ကျွန်တော်နောက်တစ်ကြောင်းကြည့်ပြန်နော် believe you will see အဲ့လိုပြောလား believe and you will see what you want to see အဲ့လိုပြောလားမပြောဘူး believe and you will get what you want အဲ့လိုပြောလားအဲ့လိုဖះပြောလား you will get what you want တနည်းအားဖြင့်ကျွန်တော်ရဲ့စံတကျွန်တော်ရဲ့လိုချင်တဲ့ဟာ you will get what you want အဲ့လိုမျိုးပြောဖေရ believe and you will see ဘာလဲ the glory of god ဆိုတော့ကျွန်တော်ယုံကြည်ခြင်းလို့ပြောလို့ရှိရင်လေ ကျွန်တော်ဘာလို့သွားမြင်လဲ ယုံကြည်ခြင်း faith to believe တို့ပြောလို့ရှိရင်ကျွန်တော်ချက်ချင်းမြင်လိုက်တာဘာလို့သွားမြင်မလဲ yes ငါဒီအရာကိုငါတောင်းတနေတာဒီအရာကိုငါဆွဲလန့်ကျွန်တော်များသားဖြင့်အဲ့လိုမျိုးမြင်တတ်ကြပါလားเนาะကျွန်တော်စဉ်းစားကြည့်အောင်ကျွန်တော်ဒီနေ့ဆင်ခြင်မဲ့ belief ဒါမှမဟုတ် faith ဆိုတာက in the light of Hebrews 7 ထဲက အဲ့ဒီကကျွန်တော်တို့နှုတ်ဘတော်တွေဖော်ပြထားတဲ့ဓမ္မဟောင်းတန်ရှင်းသူတွေယုံကြည်သူတွေသူတို့ကိုဘာကြောင့်မလို့အဲ့ဒီဟေဘရဲ 7 ဆိုတာ Hall of Faith လို့ခေါ်ကြတယ်နော်အဲ့မှာယုံကြည်ခြင်းနဲ့ဟိုပတ်သက်တဲ့သူရဲ့ကောင်းအကုန်လုံးမှတ်တမ်းတင်ထားတာဆိုတော့သူတို့ကိုဘာကြောင့်မှတ်တမ်းတင်ထားတာလဲအဲ့ဒီမှာဆိုတော့သူတို့ကဘယ်လို qualify ဖြစ်လို့အဲ့ဒီမှာရောက်နေတာလဲလူတိုင်းမှမရောက်တာအဲ့ဒီ ခန်ကြီးဟေဘရဲ 7 ထဲမှာဆိုတော့ကျွန်တော်မနေ့ကပြောသွားနော် believe and you will see the miracle of god လို့လည်းမပြော miracle လည်းမဟုတ်ဘူးကျွန်တော်ရဲ့ focus နော်အဲ့ဒါကိုကျွန်တော်ဟေဘရဲ 7 ကိုကျွန်တော်အရင်ဆုံးကျွန်တော်ကြည့်ကြည့်အောင်နော်ကျွန်တော်အားလုံးကျမ်းစာကိုပါမယ်လို့ကျွန်တော်ကျမ်းစာပါတဲ့ အတွက်ကြောင့်ကျွန်တော်အားလုံးเนาะတူတူကဖတ်ကြည့်အောင်အရှင်ဆုံးကျွန်တော်တို့အခန်းငယ်1နဲ့2ကိုပဲကျွန်တော်အတူတူဖတ်ကြည့်အောင်နော်ဟေဘရဲဩဝါဒစာခန်းကြီး7အငယ်1နဲ့2เนาะကျွန်တော်တူတူကဖတ်ကြည့်အောင်
Yeah. Thank you. So, yongchi jin so ra ga ba lo pyo le? Ai chan da de ma le. Myo lin do a ja do ko myat mhaw pyu da. So, tu ma myo lin do a ja so shi da. Ai da ko ma tu a myat mhaw pyu de lo pyo da. Ha ba na? ပထမတစ်ချောင်းလေးဖြစ်တယ်ဆိုတော့ဒီကျမ်းစာအတိုင်းဆိုလို့ရှိရင်ကဲယုံကြည်ခြင်းဆိုတာမျှော်လင့်တော့အရာအဲ့ဆိုမျှော်လင့်တဲ့အရာကဘာလဲလို့မေးကြရှိရပါဘို့ဟုတ်တယ်နော်ကျွန်တော်ဘာကိုမျှော်လင့်နော်ကျွန်တော်လူမှာမျှော်လင့်ခြင်းဆိုတာလေအမျိုးမျိုးမရှိကြဘူးလားနော် singular မျောလင်းခြင်းလေးနဲ့လာတာလေဗျာနော်ကျွန်တော်ပညာလေးတာရွေ့တက်ဖို့ကျွန်တော်စီးပွားလေးတာရွေ့ကောင်းဖို့ကျွန်တော်မျောလင်းချက်နဲ့လာလေဒါမဲ့ဒီထဲမှာပြောထားတဲ့ယုံကြည်ခြင်းတည်မျောလင့်တော့အရာတို့ကိုမျက်မှောက်ပြုခြင်းဖြစ်ပြီးတော့ဒီရက်၁၁ရက်မိမောင်းထူပြခြင်းနဲ့ကြည့်လို့ရှင်သူတို့မျောလင်းတဲ့အရာကဘာဖြစ်မှလို့ထင်လဲ ဒီနားလေးကိုကျွန်တော်ကြည့်အောင်အခန်းငယ်ခုနှစ်ကိုကျွန်တော်ကြည့်ကြအောင်နော်နောအေးသည်မမြင်သေးသောအမှုရာတို့ကိုဖော်ပြသောဗျာဒိတ်တို့ကိုခံရပြီးမှယုံကြည်ခြင်းအဖြစ်ကြောင်းရွံ့သောစိတ်ရှိ၍မိမိအိမ်သူအိမ်သားတို့ကိုကယ်တင်ခြင်းငါသင်္ဘောကိုတည်လေ၏ထို့ယုံကြည်ခြင်းအဖြစ်လောကီသားတို့ကိုအပြစ်တင်၍ ယုံကြည်ခြင်းနဲ့ရှင်သောပြောင်းမှတ်ခြင်းကိုလည်းအမွေခံရ၏။အောက်ဆက်ဖတ်ကြည့်လို့ရှင်။အာဗြဟံသည်အမွေခံရလက်တန့်သောပြည်သို့ထွက်သွားမည်အကြောင်းဖျားခင်ခေါ်တော်မူသောအခါသူသည်အဘယ်ရက်သို့သွားသည်ကိုကိုယ်တိုင်မသိဘဲလျက်ယုံကြည်ခြင်းအဖြင့်နားထောင်၍ထွက်သွားလေ၏။အဲ့ဒီကျွန်တော်တို့အာဗြဟံအကြောင်းလည်းကျွန်တော်သိပါတယ်။နောအေးအကြောင်းလည်းကျွန်တော်သိတယ်။ဆိုတော့သူတို့နှစ်ယောက်ရဲ့ life မှာပဲကြည့်ကြည့် သူတို့မျောလင်းနေရပါဖြစ်မယ်လို့ထင်လဲ။ခင်ဗျာ။ပြောကြည့်ပါ။သူတို့ဘာကိုမျောလင့်မယ်လို့ထင်လဲ။အခုနောက်ကျွန်တော်ဖတ်သွားတဲ့အဲ့ခန်းငယ်ခုနှစ်နဲ့ရှစ်မှာသူတို့ကိုဖျားက step out မလုပ်ခန်းခင်မှာအရင်ဆုံးပါလာလေ။ Yes. ဖျားစကားလာတယ်အရင်ဆုံး Abraham ကိုထွက်သွားဖို့ပြောတာကအရင်ဆုံးဖျားစကားနဲ့စပြောတာဟော။နောအေးကိုလည်းအာတင်မောဆောက်ဖို့ပြောတာကဖျားစကားကစပြောတာပဲ။ဆိုတော့ Abraham ကိုကြည့်လို့ရှင် तू နေတဲ့နေရာကလည်းအနေသားကြပါသားသား။ Abraham အဲ့ခန်းကြီး၁၂ထဲမှာ Abraham စခေါ်တဲ့အချိန်မှာ သူတို့အချိန်တုန်းက Abraham ကလည်းကျွန်တော်တို့ မြန်မာပြည်ကနေစင်ကူကိုပြောင်းလာတဲ့အခြေအနေမျိုးမဟုတ်ဘူးနော်ဆိုတော့မြန်မာဆိုလိုချင်တာကဟိုအောက်ကနေအပေါ်ကိုတက်လာတာပေါ့မြန်မာပြည်ကနေစင်ကူပြောင်းလာတာအာဗြဟံအဲ့လိုအခြေအနေမဟုတ်နော်အာဗြဟံသူ့ဟာနဲ့သူရှိပြီးသားစတဲ့တောင်းဖြစ်ပြီးသားသူ့အခြေအနေကဒါမဲ့သူ comfortable ဖြစ်ပြီးသားဆုံးနေဖခင်ကခေါ်ထုတ်တာဖြစ်တယ်ပြောတော့လဲငါပြလက်တန်တော့ပြီးတဲ့ဘာမှ assurance machine နေရာပြောတာဒါပေမဲ့တေချာတာကတော့သူ့ကတိပေးထားတာတော့မင်းကလူမျိုးကြီးဖြစ်စေမယ်မင်းကလူမျိုးကြီးဖြစ်စေအဲ့ဒီစကားကဖျားစကားကသူ့စီမှာရှိတယ်အဲ့လိုပဲနော်အေးဒီလောက်မိုးအကြီးကျယ်ရွာမှာတလောကလုံးရေမြုပ်မှာသူတခါမှမမြင်ဘူးတဲ့ကိစ္စကြီးတခါမှမမြင်ဘူးနော်အတွေ့အကြုံတခါမှမရှိဘူးတဲ့ကိစ္စဒါပေမဲ့အဲ့ဒီအရာကိုသူမမြင်ရသေးပေမဲ့ ဖျားစကားဒီလိုလာနေပြီအဲ့အတွက်ကြောင့်မို့သူသမောဆောက်တာကဲဆိုတော့ကသူတို့နှစ်ယောက်ကိုပဲကြည့်မျောလင့်တော့ရပါဖြစ်မယ်လို့ထင်တယ်ဗျာဖျားစကား yes အဲ့ဒါကအဲ့ဒီ hebrews 7:17 ထဲကယုံကြည်သူတွေသူတို့မျောလင့်နေရပါ
through mioline ya ga tacha ba ma ma shi sha ba ma shi da mae ti cha ra tu ko tu mioline da ra tu ru ko phaya pyo da sa ga ga pye song la bu ai thi tai ko tu ni na phi da ho na da na ma ti cha chano ro yong chi chin ko chano pyan mi lo refine lo chi da ka ma chan sa ga matan tin da le yong chi tu re ko ba jaw tu ru ko de law ti chi ma le yong chi tu lo kho da le tacha jaw mho bu tu ru myo lin ne ya ga phaya sa ga pye song bu phit da phaya ga da phit me da ko lo yes da ba lo de ma twe bu bu ma myin bu bu ma ti bu ma cha bu kai sa ma shi tru adika myo lin ne ya ga ba le phaya sa ga pye song bu chano lo အဲ့လိုသူတို့အကြောင်းကိုစဉ်းစားရင်းနဲ့ကျွန်တော်တို့ live ကိုလည်းကျွန်တော်ပြန်စင်ကျင်ဖို့ဖြစ်တယ်။ကျွန်တော်တို့ယုံကြည်ရဲ့ဟာကျွန်တော်မျော်လင့်နေဆိုတဲ့ຢာတွေလေ။နော်။ဘယ်ຢာတွေဖြစ်နေလဲ။သူတို့မျော်လင့်တာနဲ့ကျွန်တော်မျော်လင့်တာတူသလား။ဒါကျွန်တော်ပြန်ပြောဖို့ဖြစ်တယ်။မျက်မှောက်ပြုတယ်တဲ့။နော်။မျော်လင့်တော့ຢာတို့ကိုမျက်မှောက်ပြုတယ်။မျက်မှောက်ပြုတယ်ဆိုတော့ကျွန်တော်ဘယ်လိုနားလဲရလဲ။မြန်မာစကားဆိုတော့ဗျမျက်မှောက်ပြုတယ်ဆိုတော့အဲ့ဒါကို focus ထားရလို့နားလေရအောင်နော်အဲ့လိုမျိုးနားလေရလားတခြားတိပဲထွက်သေးလားဟုတ်ကျွန်တော် English version မှာကျွန်တော်လည်းမျက်မှောက်ပြုဆိုဘာကိုဆိုလို့ကျင်တာလဲပေါ့နော်ကျွန်တော် English version မှာကြည့်တော့သူကဘာလို့ပြောလဲဆိုတော့ confidence assurance ဒါအဲ့လိုမျိုးတောင်းတယ်ဆိုဖျားစကားပေါ်မှာသူက confident ရှိပြီသားသူတို့မျော်လင့်တဲ့အရာကဖျားစကားပြည့်စုံခြင်းအဲ့ဒီပြည့်စုံခြင်းပေါ်မှာသူတို့ကfully confidence here fully confidence get on so အဲ့ဒါကကျွန်တော်တို့တမန်ကျမ်းစာတွေမှာမှတ်တမ်းတင်ထားတဲ့ဖခင်ရဲ့ယုံကြည်သူတွေရဲ့သူတို့ရဲ့ quality ဖြစ်တယ် get on မမြင်သေးသောအရာတို့ကိုသိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်တယ်တဲ့သူတို့ကအခုနောက်က focus အရာဖြစ်သွားတော့သူတို့ mind မှာအဲ့ဒါပဲရှိတယ်သူတို့ဆွဲလန်းနေတာအဲ့ဒါပဲရှိတယ်။ဘုရားစကားပြည့်စုံဖို့ဘုရားစကားပြည့်စုံဖို့ဘုရားစကားပြည့်စုံဖို့ဆိုတော့မင်းစီနဲ့ကျွန်တော်ရဲ့တက်တာဘယ်လိုလဲ။ကျွန်တော် live မှာအဲ့လိုမျိုးယုံကြည်ခြင်းမျိုးရှိဘူးလား။ရှိဘူးလား။ကျွန်တော်ပြောရမလား။ကိုလိုချင်တာကိုလေရဖို့လေဖះစီမှာဇွတ်တောင်းတာအဲ့ဒါယုံကြည်ခြင်းလို့ခေါ်သလားအဲဟုတ်ရဲ့လားသိကြရဲ့လားမဟုတ်ဘူးတဲ့ဟမ်ဒါမှကျွန်တော်ယုံကြည်သေး live ပါအများသားပြလို့မျိုးမဖြစ်တယ်ဟုတ်လားနော်ကျွန်တော်ဒီမှာဆွဲကန်စရာဖះခရီးတော်ရှိရလေ right တမချမ်းသာဖះခရီးတော်နဲ့အပြည့်ပဲဒါမှဖျားတက်နိုင်ခြင်းကိုယုံတာနဲ့လေကိုစန္ဒကိုကိုရှေ့တန်းတင်ပြီးတော့ဂရီတော်ဆွဲခံပြီးတောင်းတာနဲ့ is different လို့ကျွန်တော်မြင်တယ်ဟုတ်မလားဖျားတက်နိုင်တာကိုယုံတာနဲ့တစ်ဖက်ကဖျားတက်နိုင်တာကိုယုံတာနဲ့တစ်ဖက်ကကိုလိုချင်တာကိုကိုကဂရီတော်ကိုဆွဲခံပြီးအတင်းတောင်းတာနဲ့ is different လို့မြင်တယ်ကျွန်တော်အဲ့ကြောင့်လေကျွန်တော်တော်တော်များများနေရာမှာကျွန်တော်ဝင်ခဲ့ပြီကျွန်တော်အရင်လေးစားတဲ့ပုံကတော့ရှာထွက်မရှက်ပြီနေကောသူတို့လေဘရင်မီးတဲ့ကိုပြစ်ချမှာလေအဲ့ဒီမီးတဲ့ဖျားကဲနိုင်တယ်ဆိုတာသူတို့လုံးဝယုံတယ်ကဲလဲကဲမယ်ဆိုတာသူတို့ယုံတယ်ဒါမဲ့သူတို့ပြောတဲ့စကားမကဲလဲကိစ္စမရှိဘူးတဲ့မကဲလဲကိစ္စမရှိဘူးလူဆိုတာလေအသက်တစ်ချောင်းကတမိုးထားတာပဲဗျာကျွန်တော်အပြင်ပြောကြတယ်ဒါမြလာတိုင်းလို့ရှိရင်ပစ္စည်းယူသွားပါအသက်ချမ်းသာပြီပြောတာပဲလေအသက်ကိုတက်ကိုကိုတမိုးထားပါတယ်ဒါပေမဲ့ဒီလူတွေကသူရဲ့ fake သူရဲ့ fake ကိုကြည့်လို့ချင်းကျွန်တော်တို့ချစ်ချင်တာဟုတ် selfish fake မဟုတ်ဘူးကျွန်တော်ကတော်များများရှိတာက selfish fake ကျွန်တော်ရဲ့ဆန္ဒပြေဝဖို့တက်ဖယားကိုဘာကြောင့်ယုံတာလဲလို့မေးလို့ရှင်ငါလိုချင်တာငါဆန္ဒတွေ
ဲ့အတွက်ကိုသူ့ကိုယုံနေတာဒါပေမဲ့ဒီပုဂ္ဂိုလ်တွေကတော့အဲ့လိုမဟုတ်ဗျဒီပုဂ္ဂိုလ်တွေကအဲ့လိုမဟုတ်ဒီအာဗြဟံထွက်သွားဖို့ဆိုသူ့ဆန္ဒမဟုတ်ပါဘူးနှောင်းသင်မောဆောက်ဖို့လည်းသူ့ဆန္ဒမဟုတ်အာဗြဟံလူမျိုးကြီးဖြစ်ဖို့သူ့ဖခင်ကိုလည်းတောင်းတာမဟုတ်ပါဘူးအာရဲ့သူဖခင်ကကျွန်တော်မျိုးဆက်တည်းအများကြီးပွားမြတ်သူမပြောပါဘူးဒါရအောင်ဖခင်စီကလာရတယ်အဲ့ဒီပုံမှာဝန်ခံပြီးသွားတာအာဗြဟံတက်ဆက်ကြည့်လို့ရှိရင်တယောက်ထဲမွေးတဲ့သားကိုပြန်တောင်းတာစဉ်းစားကြည့်ရင်အယူဇလံမန်အယူဇလံမန်ဒါပေမဲ့အာဗြဟံရဲ့ faith ကအဲ့ဒီမှာရှိတယ်ပူဇော်ဆိုပူဇော်ပဲပူဇော်ဆိုပူဇော်ပဲဆိုတော့ကျွန်တော်တို့ဒီနေ့ကျွန်တော်ရဲ့ယုံကြည်ခြင်းကဘယ်ပုံမှာကျွန်တော်ရပ်တည်နေလဲကျွန်တော်စဉ်းစားသင်ခြင်းမျိုးဖြစ်ပါတယ်ဆိုတော့အခုနောက်ပထမဆုံးကျွန်တော်တို့ပြောသားတဲ့ကျွန်တော်ဒီနေ့ရဲ့ theme believeAnd you will see the glory of God. What do I say? Kaisa pi dai ma le, mien ya ma ka phaya pon naw be chara. Kaisa pi dai ma mien ya ma twet ya ma khmyar ne chinaw ne sait chin na mu ma hoh bu. A da mo bu, a da mo bu. Chinaw lo lo san na pye wa so chin a da mo hoh bu. Process ta khu pi twa dai ma mien ya ma ka ba ko mien ya ma le.ဖရားရဲ့ဘုံပဲမြင်ရမှာဖရားရဲ့ဘုံပဲမြင်ရမှာဒါပေမဲ့အာဝန်နေကြတော့ကျွန်တော်တို့ကကိုယ့်ကိုယ်သိချစ်တယ်လေကောနော်ကိုယ့်ကိုယ်ဒါကျွန်တော်လဲပါတယ်ကိုယ့်ကိုယ်သိချစ်တတ်ကြတယ်လူဆိုတာအဲ့တော့တခုပြီးလို့ရှင်အလုတ်တခုပြီးနေအောင်မှာကွာလှုပ်စားလှုပ်တဲ့ရွေချက်ကဒါငါဖြစ်ချင်နေတာလေဂိုးကိုရောက်သွားပြီဆိုရှင်ဝါငါဆန္ဒပြေသွားပြီမကျွန်တော်လူဆိုလည်းအသက်မရှင်တယ်ဟုတ်လားဒါပေမဲ့တမန်တရားကတော့process ကိုပြီးသွားတိုင်းမှာမြင်ရမှာက the glory of god ဖြစ်တယ်ဆိုတော့ဘုရားယုံကြည်ခြင်းကိုပြောတဲ့အခါမှာလဲကျွန်တော်အဲ့ဒီ faith ကိုကျွန်တော်၃မျိုးလောက်ခွဲခြားကြည့်နေတယ်ကျွန်တော်တွေကဒီတည်ပြောမယ်ကောင်းစင်က faith praising နော်ဆိုတော့ယုံကြည်ခြင်းအဖြစ်ချီးမွမ်းခြင်းပေါ့ကျွန်တော် worship ကြောင်းပြောမယ်ပေါ့နော်စဉ်းစားဒါပေမဲ့အဲ့ဒီကိုမရောက်ဘူးလေဖခင်သခင်ကျွန်တော်အဲ့ဒီ faith ထဲမှာကျွန်တော်နစ်စေတယ် faith ထဲမှာပဲကျွန်တော်နေဒါပေမဲ့ကျွန်တော်ယုံကြည်တာထွက်ပါလဲဆိုကျွန်တော်တို့အသင်းတော်ကလည်း faith worship ကိုမသိတာတော့မဟုတ်ဘူးသိနေတယ်သိတယ် praise ဆိုတာကဘုရားကိုချီးမွမ်းတာ what he has doneဘုရားပြုခဲ့တဲ့မှုတွေချီးမွမ်းတာworship ဆိုလဲ who he is ဘုရားကဘယ်သူလဲကျွန်တော်ကိုးကွယ်တာဒါပေမဲ့ကျွန်တော်တို့အားနေချက်ကဘယ်မှာလဲဆိုတော့ကျွန်တော် knowledge of god ကကျွန်တော်ဒီအားနေလို့ကျွန်တော်ခံစားတာဒါကျွန်တော်ကိုယ်တိုင်းပါဘာလို့ဘုရားကိုချီးမွမ်းမယ်ဆိုလို့ရှင်လဲဘုရားကိုကိုးကွယ်မယ်ဆိုလို့ရှင်အဲ့ knowledge of god ကကျွန်တော်ဒီမှာမရှိမဖြစ်လိုအပ်တာမရှိမဖြစ်ကိုလိုအပ်တာတနည်းအားဖြင့်ပြောမယ်ဆိုတော့ theology ပေါ့ theology ကလိုအပ်တာအဲကျွန်တော် worship team ကကျွန်တော်ခေါင်းဆောင်တွေ့လို့ရှင်ပြောဟေးငါတို့ရင်တော့တပတ်တပတ်ဥဆောင်နေတာစင်ပေါ်မှာပြောချင်တာရှောက်ပြောလို့မရဘူးစင်ပေါ်မှာပြောချင်တာရှောက်ပြောလို့မရဘူးအဲတခါလေကြာရင်ပို့ဆိုတာအဲကြီးမားဆုံးအန်တွေကဘယ်လိုလဲဆိုတော့ professional ဖြစ်လာရင်ပို့ဆိုတာ professional ဖြစ်သွားပြီဆိုလိုချင်တာကသူကဒီ prison worship မှာသူကအရန်ကျွမ်းသွားပြီအရန်ကျွမ်းသွားပြီအချိန်မီတက်ဥဆောင်အေးစိပဲအဲသူကဟိုဒါကသူဥစားဖြစ်သွားပြီလုံနေချဖြစ်သွားပြီအဲ့ဒါကအရန်ကြောက်ဖို့ကောင်းတယ်အဲ့ဒါအရန်ကြောက်ဖို့ကောင်းတယ်ဆိုတော့ကျွန်တော်ခုနကအဲ့ဒီ process တွေကိုဖြတ်သန်းရတယ်ဖြတ်သန်းရတယ်ဒါကဟို worship leader တွေ temptation လို့လည်းပြောလို့ရတယ်လုံနေကြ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 ပုံစံထဲမှာပြင်ဖြစ်သွားဖျားကောင်းမြတ်တယ်ဖျားကြီးမြတ်တယ် yes ဟုတ်ပါတယ် but နင့်အတတ်တာထဲမှာရောနင့်ပြောတယ်တကယ်ရောယုံရင်လားတကယ်ရောအဲ့တိုင်းခံစားရရဲ့လားအဲ့ဒါကျွန်တော်တို့ကိုကျွန်တော် question ထုတ်ဖို့ဖြစ်တယ်ကျွန်တော်သူများရှင်မှာပြောတာတော့ဟိုလွယ်တာပေါ့ကွာလုံနေကြဆိုလွယ်တယ်ဒါမဲ့တော့တကယ်ကျွန်တော် worship leader တွေကကို accountability ကဖျားနေ哦ဖ
ဘုရားနဲ့ဆိုတော့အမြဲတမ်းပြန်စီရတော့ပြန်စီရတယ်လူတွေကတော့သိကြမှာသိမှာပေါ့ professional ဖြစ်သွားပြီဆိုတော့ဒီမှာလုံနေကြရဆိုတော့လေအမှားမရှိအရေးမရှိဒါပေမဲ့ knowledge of God မရှိလို့ရှိရင်ကျွန်တော်တို့ဘုရားကိုချီးမွမ်းလို့ဘလို့မှဆံပြေကျွန်တော်အခုနောက်ပိုင်းက face on worship ကို trend တစ်ခုလို့ဖြစ်လာတယ်အရင်တော့ face on worship ကိုမသိကြအောင်နားမလည်ကြအောင်အတားမြစ်ကြတယ်အခုကျတော့ trend တစ်ခုလို့ပြန်ဖြစ်လာတယ်အဲ့ဒီမှာကျွန်တော်ဘာတစ်ခုသတိထားမိလဲဆိုတော့ worship သခြင်းတွေတော်တော်များများကြီးထွက်လာတော်တော်များကြီးထွက်လာအရင်တော့ worship သခြင်းဆိုကိုယ့်ကိုယ်ချင်းသခြင်းဆိုလုံးဝမရှိဘူးကျွန်တော်ကိုယ့်ကိုယ်ချင်းသခြင်းလုံးမရှိဘူးအခုတော့တော်တော်ကိုများများကြီးထွက်လာပြီ positively ကောင်းတဲ့ဘက်တွေရှိတယ်တကယ်ပဲဘုရားကိုချီးမွမ်းမှုတွေကိုယ့်ကိုယ်ဘုရားသခြင်းကောင်းတွေထွက်လာတယ်ရှိတယ်တစ်ဖက်ကလည်းကျွန်တော်ကြည့်ရမှာဘုရားကိုသိကြွခြင်းမရှိဘဲနဲ့ရေးတဲ့သခြင်းတွေလည်းထွက်လာတယ်ဘုရားကိုသိကြွခြင်းမရှိတော့ who truly he is ကိုမသိဘဲနဲ့ရေးတဲ့သခြင်းတွေလည်းထွက်လာတယ် maybe တရားဟောချက်တစ်ပုဒ်ပုဒ်ကြားပြီးတော့မပြောတာဖြစ်ကောင်းလည်းဖြစ်မှာဒါမှလည်းကျွန်တော်တို့ကိုယ့်ကိုယ်ချင်းသခြင်းဆိုတာကအဲ့ဒါကျွန်တော် base လောက်မှာနှုတ်ဘတော်ပဲဖြစ်တာနှုတ်ဘတော်ဆိုတာအဲ့ knowledge of God ကိုကိုယ်ပေးတာဆိုတော့အတ္တိဟာမရှိလို့ရှိရင်လေပြည့်စုံဖျားကောင်းရတယ်ဖျားကြီးမြတ်ဆိုတာတချင်းပေါင်းများစွာရေးလို့ရပါတယ်ရေးလို့ရပါတယ်ဒါပေမဲ့ death ကမရှိတော့ပို့ဆိုးတာကဖျားကသူ့စာသားကြည့်လိုက်ရှင်ငါကူးကွယ်ရတဲ့ဖျားကအဲ့လိုဖျားဟုတ်ရဲ့လားလို့စဉ်းစားကြရဖြစ်လာတာကဲဘယ်လိုလုပ်မလဲအဲ့ဒါကြောင့်အဲ့မျိုးရှိလာပြီဆိုတော့ဒါတွေသတိထားဖို့ဖြစ်တယ်ဆိုတော့ကျွန်တော်အဲ့ဒီ faith ကိုခုနပြောတဲ့ဟာသုံးခုလေးကျွန်တော်ခွဲရကျွန်တော်စဉ်းစားမိတာလေပထမ simple faith simple လို့ပြောတဲ့အခါမှာအဟုတ်သားပေါ့ကွာကျွန်တော်မြန်မာလိုပြောရင်ရိုးရိုးလေးယုံအောင်နော်အဲ့တော့ကျွန်တော် an edited ပေါ့နော်ဘာမှပြင်ထားတာမဟုတ်ဒါမှမဟုတ်လည်းဘယ်လိုပြောမလဲ an amended ပေါ့နော်ဘာမှပြုပြင်ပြောင်းလဲထားတာမဟုတ်ဖျားစကားဆိုဖျားစကားအတိုင်းပဲတနည်းအားဖြင့် obey ပေါ့The simple faith. Not a new one. Dumb faith. You know, I don't know what I'm going to do. Dumb faith, you know, lacking of knowledge of God. No? The knowledge of God. သူကမစင်စားဘူးမစင်စားဘူးမစင်ကျင်ဘူးအဲ့တော့တခါကျကျွန်တော် worship leader damn faith ဖြစ်နေတာ damn faith တကယ်ဖရားမေးဖရားတကယ်အဲ့လိုလားကျွန်တော်မစင်စားဘူးကျွန်တော်နည်းနည်းကြားဘူးလားလေးကိုကျွန်တော်ချက်ကားပြောမယ်ကျွန်တော်နည်းနည်းသိလို့ရှိရင်ကျွန်တော်အဲ့လိုမလုပ်ဘူးအဲ့မျိုး damn faith ဆိုကျွန်တော်စဉ်းစားမိတယ်နောက်ဆုံးတစ်မျိုးကကြတော့အဲ့တော့အဆူဆုံးပဲ blind faith သူကကြတော့ဘာမှကိုမသိတော့အကုန်မျက်စိမိတ်ဇွတ်ယုံတော့တာဒါဆို atheist တွေလည်းအဲ့ဒီပေါ်ပါပဲသူကအဲ့ damn faith ကိုကျွန်တော် I'm sorry blind faith ကိုကျွန်တော်ရှာကြည့်ရော်လေသူ definition နဲ့ဘယ်လိုဖွင့်လဲဆိုတော့When someone puts their faith into something without any evidence. So, balala to yun le. Kuala le yun le. Ya la le yun le. It's blind. Blindly faith wo no. So, blind phin ni ma lo tu ba ma myin naw bo. So, okay. Di tong khu de ma. Mai sui ne chin lo ne be chi ni ma yaung ne le.
ကျွန်တော်ဒီအချိန်တော့ဘယ်သူမှမရောက်လို့ကျွန်တော်ပြောလဲနေပြတ်မလို့ blind faith မရှိပါဘူးကျွန်တော်အလုံးကခရစ်တော်ကိုယုံတဲ့သူတွေခရစ်တော်တပါးလေးယေရှုတပါးလေးကိုကျွန်တော်ယုံတဲ့သူတွေဖြစ်တယ်ဒါမဲ့ဒီနှစ်ချက်ကကျွန်တော်စဉ်းစားဖို့ဖြစ်တယ်ကျွန်တော်စဉ်းစားဖို့ဖြစ်တယ်ဒါကြောင့်ငါဖယောင်းကိုသိတာငါဘယ်လိုသိနေရလဲငါဖယောင်းကိုသိနေဘယ်လိုသိနေရလဲငါဖယောင်းကိုယုံနေရငါဘယ်လိုယုံနေရလဲဆိုကျွန်တော်ပြန်စဉ်းစားဖို့ဖြစ်ပါတယ်ဟဲ့နော်ဟာကျွန်တော်ခုနတမောင်းချက်မှာရှိတဲ့ယုံကြည်သူယုံကြည်ဖခင်နဲ့ကြည့်ရတဲ့အခါမှာသူတို့အားလုံးက December Faith ပဲသူတို့ရှိရဘုရားပြောရင်ပြောတဲ့အချိန်မှာသူတို့ forward လုပ်တယ်သူတို့အသက်တောင်အဓိကအဲ့ဒီ obey ကိုပဲတွေ့ရတာအခြားဘာမှမရှိဘူးအတွေ့အကြုံမရှိဘူးကိစ္စမရှိဘူးမမြင်ဘူးကိစ္စမရှိဘူးဒါမဲ့ obey ရှိရဆိုတော့ကျွန်တော်အသက်တာကျွန်တော်ဒီသက်တာပြို့ဖို့တကူဒီယုံကြည်သက်တာဟာဒါကျွန်တော်ဆင်ခြင်မှုဖြစ်ပါတယ်နော်โอเคနောက်ချက်လေးဆက်သွားကြည့်မယ်နော failed am o in complete demolition exercise ပေါ့နော်ကျွန်တော်ရဲ့ယုံကြည်ခြင်းကိုကျွန်တော် fulfill လုပ်ချင်တာပြည့်စုံသေးချင်တာဒါမှကျွန်တော်ရဲ့အေးပေါ့ complete ဖြစ်ချင်တာတော့ကျွန်တော်ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့ exercise လုပ်ချင်တာဆိုလို့ရှိရင်ကျွန်တော်တို့အခြေအနေတစ်ခုလိုအပ်တယ်အဲ့ဒါကပါလေဆိုတော့တန်ရှင်ဒါမို့ရင် crisis ဒီဥစားကကျွန်တော်နှုတ်ဘက်ပြကြကျွန်တော်စင်ကြမဲ့နှုတ်ဘက်တော့နှစ်ခုရှိရယ်ကျွန်တော် study လုပ်မဲ့နှုတ်ဘက်ရှိရယ်အဲ့ဒီတွေကကျွန်တော်သူတို့ရဲ့အခြေအနေကိုကျွန်တော်ကြည့်ရတရားလေးထွက်လာတာဖြစ်တယ်ဆိုတော့ယုံကြည်ခြင်းကလေကျွန်တော်အဲ့ဒါစဉ်းစားစီရခမှာလေယုံကြည်ခြင်းက abstract မဟုတ်ဘူး abstract ဆိုတာကသူကဟိုသား practical မကြအောင်လို့နားလဲရတော့ခါကျကျွန်တော်တော့ faith to hope to love ဆိုတာဒါကျွန်တော် abstract လို့နားလဲတာဟုတ်ခြံတွေ့လို့မရတဲ့ဟာလေနော်ဒါပေမဲ့ကျွန်တော် faith ကိုစဉ်းစားကြည့်ရခမှာလေ it's not an abstract thing ကကျွန်တော်အဲ့လိုခံစားတာဘာကြောင့်ကျွန်တော်အဲ့လိုပြောလဲဆိုတော့သူစီမှာလုံရမယ်ဟာလည်းရှိတယ်။သူ့ဘာမှလုံရမယ်ဟာလည်းရှိတယ်။ကျွန်တော်တို့ဖျားစကားကိုယုံပါတယ်ဆိုတာကျွန်တော်တို့ဖျားစကားကိုကျွန်တော်ယုံပါတယ်ဆိုပြီးတော့တခုနဲ့နေပြီးသွားတဲ့ကိစ္စမဟုတ်ဘူး။အဲ့အဲ့လိုပြီးသွားလို့ရှင်တော့အဲ့ abstract ပဲ။ဒါပေမဲ့အဲ့လိုမပြီးဘဲနဲ့သူ့မှာ fulfill လုပ်ဖို့အတွက် exercise လုပ်ဖို့အတွက်အကြောင်းအရာတွေရှိလာတဲ့အခါမှာသူက practical ဖြစ်လာတယ်။အဲ့ဒါမှကျွန်တော်ကfaith က abstract mode လို့ကျွန်တော်ဆိုလိုချင်တာဖြစ်တယ်။ဟဲ့နော်။ဆိုတော့ကျွန်တော်တို့ကျွန်တော်ပြောပြနေကြစာမွေးပဲမရှိပဲနဲ့လေစာမွေးအောင်လဲဆိုတာမရှိဘူး။စာမွေးအောင်လဲဆိုတာမရှိဘူး။စာမွေးအောင်ဖို့အတွက်ဆိုတာစာမွေးပွဲဆိုတဲ့ process ကိုဖျက်ရတယ်။အေးအဲ့ဒီလိုပဲကျွန်တော်တို့ရဲ့ faith က fulfill ဖြစ်ဖို့တယ်ကျွန်တော်ရဲ့ faith က complete ဖြစ်ဖို့တယ်ကျွန်တော်ရဲ့ faith ကို exercise လုပ်ဖို့တကအဲ့တန်ရှင်ရဲ့ crisis ကိုကျွန်တော်ဖျက်ကိုဖျက်ရတယ်။အဲ့ဒါကကျွန်တော်ရှောင်လို့ကိုလုံးဝမရတဲ့ပဲ။ကျွန်တော်ရဲ့အရှိမဒါရတန်ရှင်ဒါရ crisis ကြီးပြဿနာကြီးကျွန်တော်ရှိမခုခံနေရတဲ့ဟာကြီးဆိုလို့ရှိရင်ကျွန်တော်တို့လူဆိုတဲ့သဘောတရားကတတ်နိုင်တယ်များကျွန်တော်ဒါမျိုးသွားကျင်တာရော။ရှောင်ပြီးကွင်းပြီးသွားကျင်တယ်။ဒါပေမဲ့တကယ်တမ်း faith ကို exercise လုပ်လို့ရှိရင် तू ကဒါမျိုးကိုဖျက်ကျော်တာ။အဲ့မျိုးဖြစ်ကြတာဖြစ်တယ်။အဲ့ဒီ crisis ကိုသူက gone through လုပ်တာ။အဲ့ဒီ obstacle သူကဖြတ်တာ။ကျွန်တော်ဟိုတဲ့ညီလေးတယောက်ကျွန်တော်တွေ့ကြောမေးကြည့်တယ်။အေးဘလို့လဲအလုပ်အဆင်ပြေလာတော့သူတွေ့ရတဲ့ချက်ချင်းလုံးဝကိုခက်ခဲတယ်အရင် stress တွေများတော့ကျွန်တော် sit down ပေးရသူက sit down ပေး
ဒါဆိုကျွန်တော်တို့လေယုံကြည်တော်တော်များကလည်းပြဿနာဘလို့ရှိလဲဆိုတော့အဲ့အညီလို့ပြောတာပေါ့နော်ကျွန်တော်ကျွန်တော်လေးယုံကြည်တယ်ဘလို့ရှိလဲဆိုတော့ကျွန်တော်အလုပ်မရခင်မှာလေကျွန်တော်ဘုရားဆုတောင်းတယ်ဟုတ်ဘုရားခင်ကျွန်တော်ကျမလုပ်လို့ခြင်းတိုင်းအလုပ်ရလာပြီဝါဘုရားခင်အလုပ်ပေးပြီအဲ့ဒီ okay အလုပ်ထဲမှာ challenging crisis problem ဖြစ်လာလို့ရှိရင်withdraw လုပ်တဲ့လူကဘယ်နဲ့ရခိုင်နှုန်းတော့ရှိမှာနော်ဘယ်နဲ့ရခိုင်နှုန်းတော့ရှိလားကျွန်တော်စားခြင်းကိုခံတာနော်ဘုရားခင်ရဲ့ယုံကြည်ခြင်းနဲ့တောင်းတာလေရသွားပြီအားအားလုံးဘုရားနဲ့ crisis လေးရောက်လာ where's your god because you want to withdraw I want to withdraw ကျွန်တော်ဒီအောက်ကနေဝေးဝိုက်သွားခြင်းအပေါ်ကနေပတ်ရှောင်ခြင်းနဲ့No, ကျွန်တော်အဲ့နေ့ကကျွန်တော်ညီလေးကိုကျွန်တော်ဆူတောင်းမယ်။ကျွန်တော်တကယ်နှလုံးသားနဲ့သူ့ကိုချစ်တဲ့စိတ်နဲ့ကျွန်တော်ဆူတောင်းမယ်။အဲ့ဒီအချိန်တွေတော့ gone through လုပ်ဖို့အတွက်လက်မလျှော့နဲ့။လက်မလျှော့နဲ့။လက်လျှော့ကြလုံးဝမရှိဘူး။အဲ့လိုပြောလို့ဥစားလေ။သူကဥစားလေ။ကြောင်သားမှလည်းသူချိန်နဲ့ crisis အိမ်အောင်ရှင်မှသူ crisis သူရှိတယ်။အိမ်အောင်ဦးစီးသူ crisis သူရှိတယ်။အလို့သမား तू crisis တူပဲဒါမဲ့မိတ်ဆွေနဲ့ကျွန်တော်တို့ကဖရားကိုယုံကြည်ခြင်းဆိုတဲ့ faith ကိုလေ exercise လုပ်ပါအဲ့ crisis ကို gone through လုပ်ရတယ်အဲ့ဒီ gone through မလုပ်ပဲနဲ့ဝါ hallelujah တွားပြောလို့မရဘူးဆောင်းဝဲဖြေပဲနဲ့ဆောင်းဝဲအောင်လို့ဘယ်သူပြောလို့ရလဲမရဘူးတော့ဆိုတော့မိတ်ဆွေကျွန်တော်ယုံကြည်သူရဲ့တရားဘုရားနဲ့စတယ်ပြောတယ်ဘုရားပေးတယ်လို့ပြောတယ်ဒါပေမဲ့ဘုရားနဲ့တော့မသွားချင်တော့တာလေကျွန်တော်စိတ်ထချပြီးတော့ကျွတ်ဆိုအလုပ်က stress ရမ်းများတယ်တဲ့ဆိုတော့အလုပ်ထွက်ပြီးဒိုးအောင်ပြောတော့နော်ဘုရားပေးတဲ့အလုပ်ဒါကြောင့်လေကျွန်တော်ဘာဆင်ခြင်းမိလဲဆိုတော့ကျွန်တော်တို့ယုံကြည်သူတွေကလေဘုရားနာမှာမှုတာနဲ့မွတ်ဆိုနေတယ်เนี่ยอสงยาลังแกเลยไม่ပြောတာဘာလို့ဆိုဖျားပေးတယ်ပြောတယ်ဖျားအလုံး he provide he prepare then what you withdraw ဆိုတော့မင်းဖျားပေးလေဖျားပေးတာကမင်းအတွက်ကအကောင်းဆုံးနေပဲလေအဲဒါမျိုးလည်းတုံးပြောဘူးလားပြောတာဗောဒါမဲ့ကျွန်တော်တို့ယုံကြည်သူတွေရဲ့ faith ကကျွန်တော်ဒီ process ကိုကျွန်တော်ဖြတ်ဖို့လုပ်တယ်โอ้โอ้เส้นไหนทุกอย่างสรุปเอาจังเลยว่าเราไปยืนขึ้นเลยสรุปไอ้หลูแผ่นตันในคํามาเลย Faith is about knowing God อะคุณน่ะเราโหပြောနေတယ်ဟာတွေเนาะဒါပေမဲ့ Faith is about obeying God ဖြစ်တယ်Faith is about obeying God. ကျွန်တော်အဲ့ crisis ဆေးမှာဖြတ်တန်းမရ။အဲ့ဒီဟာတွေကျွန်တော်အခုပြောနေတာတွေကျွန်တော်နောက်ထပ်တွေ့မဲ့နှုတ်ကပတ်တော်နှစ်ခုမှာသူတို့ဘလို့တွေသွားလဲဆိုအဲ့မှာတွေ့လိမ့်မယ်။ကြောက်မနော်။ဆိုတော့အဲ့ဒီအကြောင်းလေးကိုပြောချင်တယ်။ဆိုတော့မနက်တုန်းကဆက်ဖို့လည်းပြောသားပြီးရောယောမ10ဆက်ခုနဲ့မှာယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်တဲ့။နော်။ကြားနာခြင်းဟာဘုရားရဲ့စကား။ကျွန်တော်ဆီမှာအဲ့ဒီဘုရားရဲ့စကားတနည်းအားဖြင့်ဖခင်ကစတဲ့ကမင်းကငါဒီလို့ပေးတာပါလို့ဥခံစားရတယ်သိမလားအဲ့လိုမျိုးပြောကြရလေဖခင်လို့ပေးရလို့ခံစားရတယ် okay it's okay then you go through it you go through it အဲ့လို go through မလုပ်ချင်ဘူးဆိုတော့လေစတဲ့ဖခင်ပေးရလို့လည်းမပြောနဲ့ပေါ့ဗျာအဲ့ဒါကနည်းနည်းပူအပ်နေခင်မထင်နဲ့နော်တခြားရင်ကျွန်တော်ယုံကြည်သူရလေဖခင်နာမောကျန်ဆိုတာကောင်းတယ်ဗျာဒါပေမဲ့တစ်ခါကျလက်လွတ်စပယ်ဗျာသလားလက်လွတ်စပယ်ရန်သုံးတွေ့တယ်အဲဖခင်ရဲ့နာမကကျွန်တော်တို့အတွက်ဥစားလေလက်ဖွဲ့လို့အဆောင်လို့ဖြစ်ရှင်လို့ဖြစ်နေတာမသိဘူးတကယ်ပြောတာပါဒါပေမဲ့ I mean we to be serious ဖခင်ကသူ့နာမကို तू အရန်တမိုးထားတာနော်ဖခင်သူ့နာမကို तू အရန်တမိုးထားတာဒါပေမဲ့ကျွန်တော်တို့ပြောတာကျွန်တော်ဆိုတာကျွန်တော်လောက်တာက we to be careful ဒါကျွန်တော်ကိုယ်နိုင်ကိုကျွန်တော်
so much in kind of period. So, I didn't age in any one. Okay, so to know who, to know, no, what on a joint of who genus, dirty look young. But not who are, sorry, Yoshimasa, Kanji Chow, to know a Jamalia, along the Pitaba. Come to know study details in a study look, you know. Yoshimasa, Kanji Chow. Okay, thank you. Canali, now, you know, Dilumip and Taji. So, if I like to make Patwa, so I would not take on a chowdy Patwa Vidavi. So, I Patwa at Tema, Chenor Bago Driamelo, Tele, Pramazo, Kanga Tema, Pajina Lezo, Toka, Israel, Mudaraja, Yeruko, Mu, the Jetes of Paitalia, Shi, Tato, the window to the Tiamma machine in Yido Gore. So, through Pramazo, Satuida, I Kanji Chama. Kanji Chow, yeah. Applying a team of Satria. To obstacle Satri. Through a shima, Paitaraga, Nayan, the dying Alduma Kangan, you call me a Paitara. You know? Kangan Nima, by the other solution, Pajizia. Tara Piaga, Tishu Law, Yericom, Yericom engineer, the Qua, Kuanji, the Yerugo, Thin Land Night, not at Libi. Yes, Eraga, Payagarito. Pama Malua, do you know? Payagarito, Men do Lago, Ari Nunga, at Happy Vida. I can't get Nigga. Promise of God. Okay, you know, Satoji Lucian, don't running now, which you know, Chichi Lucian, but we are less Lucian. Top here, Mugu Lepa Yajami, Israel, Sutta Yabondo, the Chow Yapalon Lepa Chingo Piajami, Jebrohi Konyako, the Tadaro Shema, Jubilat Bogo Sanga Jami, Savin to Piola Daga, Toka Lumiado, the Tete Tayajami, Joshua Mainomui, Ari Tiga Palais Raga. Payalo Kami. God's command. Paya Kami. Okay, now we are Chaukani Saku. Okay. Okay. I'll leave Pachiyan. Chaukani Saku. No Ida, Yoshu, the Jeprohidogo, call you. They know the Brainian Titarogo, Tanto Adapi, Tara Pia, Titaro, Shima, Koneyoto, the Jubilat the book on the longo, sound watch out, law who you look out. Lumiado Ale, they know to him, Yogo, Lepachalo. Then I can do the Tarapia, Titaro, Shema, Twaja law who you look out, Matale. Yoshu the Lumiado are Matabima. Jubilat the book on the longo, sound on Jubroik on the outdo the Tarapia Shiro night, the Womolia, Twaja. Tarapia, Britannian Titaro, the Turonado Lile. The boom of the Jibrohe to Shema, Lena Kindoti, Toyu, Jibrohe Mia, the boom only at Twajazin,
Now that taro di titaro now to light jai. Yoshuga le tino di twitch or zijinga. Nga ma tado name yao midwin. Matricho ya. Atan the son to kugum ya mapu ya. Zagar kungum ya mapu ya. Tony yama twitcho ya jamihu. Lumiaro a mani lebi. Todo tara piai titaro di. No go to chain left wine to a billion. Tatedo wimpy and we nyago lunze jai. Nana Soso, Yoshu, the Tari, Jeprohito, the Tara Piai, Tidaro, Ten Ujai, Tara Piai, Tidaro, Shema, Jubilat Bo, Conalongo, Soundo, Jeprohe, Coneyau, to the Tame Tari, the Bo Mojai, Kaino, the Tiroshima, Taji, Jeprohe, Mia, the Bo Molia, Twajazin, Now Tataro, the Tara Piai, Tidaro, now to Lajai, Dudia, Nenai, Nyogo, the Jane, Lepa Pima, Tatedo, Janla Jai, Todo, Chow Yalong Jai, okay, no? Ali teaching or Canadian Naram. So, Osa Pachidoshin, Coniam Yau Denima, through Chujo Melu Pura, okay, no? Throga, you know, Ari Kange Chagan is a go. Chagan is a go of Valesro. Application, that way obedience for that. Through go, Paya, Pura, time, through Loki. Loki. Got through Chino, John, now I see that. So, Nasegani, Nasatigo, you know, Pajiang, Todoni and ye, the Boom Yago, Mo Yue, Lumiaro, the Twitch or Jai. The Bodango, Javi, Jedo, and a Twitch or Jadoka. New Yodi, a constant pure levy, Lumia Bondo, the New Redo, Tete Wimbilian, Ten Ujai, New Ren, I see the Miado, Jau Jamima, a chinge, don't know me, she's Miago, Dani, Shinshin, Chessi Jai. Eraga 22-21 Victory through army. You know? John Sabio Pachilosin. You know, Nelly Chobi Pachilosin. Nessal Ligani, John Nessa Chaco Chilosin. Through Emma, do ya rain and swing we go down, gee, what is that? Then the Zag will go. Tarapia Ipana, Twin Tajai. So, I ain't no bang of Valeso. 24-26. Provision of Valare. Through layouts are a container. Okay? Now, so Mama, Nasakunima by Yaleza, Todo, Tara Piadi, Joshu near to Shiramu, to eat the dandy, the be lone night, Nabia Jos only. God is glorified. Yama, Joshu, the dinga, the be lone, Nabia Jos only for it. Joshu, the ding of blue. Blue Josua Leslie. The Kenya, I have through tied down Muda. Oh no, through tied down. Payae, the co Payae found a tied up. And also, Bounding Jana, Payae, so God is glorified. So, Ari Joshua Massa, can you show what you do? You know, any process would be. Brother Turuma, two obstacles we are. Oh, the Tanga Baluma strategy, you know, Pajiro. ตรุอะไรမျိုးကိုတင်းနေလို့ရှင်ဟိုသားလေမျိုးကိုဝိုင်းထားပြီးတော့ဟိုတယောက်မှမထွက်လာအောင်အထက်မှာအဆန်ငတ်ရင်ငတ်ပြောင်းလုံးရင်လုံးစီးလောက်တာဗောနော်ဒါမှမဟုတ်လို့ရှင်လဲလှိုင်ကောင်းတူပြီးမြောက်ကလည်းဝင်းဒါမှမဟုတ်လည်းမြေကြီးကိုအဲ့ဒီဟိုသားမျိုးရိုးတိရအောင်ပုံအဲ့ဒီမျိုးပန်းမိတက်အဲ့လိုပဲရတယ်တခြားနေတော့ဘယ်မှတက်လို့မရအောင်ဒါမဲ့အဲ့လိုမျိုးမဖြစ်နိုင်တဲ့အခြေအနေ obstacle ကိုသူတို့စားတွေးတဲ့အခါမှာသူတို့ကိစ္စမှာလေ Bama, Malukan, the Piaga, you don't promise Peter. Adi Nugo, Adi Pajingo, Minu Latelma, Abi, Alibi. Rather not prior Pia promise Peter. Now we jump up, Pia Lokainashi. Pia Lokainashi. You know, General Faith is there, not about doing nothing.
Faith is not doing nothing. No. Be still, ne? Doing nothing ga is different. How na? I know who I don't want to do. Be still, ne? Doing nothing ne? Is totally different. Be still solution. I don't need to do anything. He will do. No. Tiki Samale. I do the lama shout lele. Piai mu pulu yavale. Right? Pulu miyanangla. Yala wo. Tavime. I'm a piai. Come and gashi. Mino shout. Shout. Shout down my blue boon and shout the pure lady. You know, be still and doing nothing. What do you say? You know, Jonji Jensu Raga, Piazza Gaboma, that name, you know, eight tango, go follow Loda, follow Loda. Piazza Gangarum, you ya fame, hey, just sit and relax. No, Elamo, just sit and relax more. You do your part, he will do his part. So I suddenly took you know Jawa here. Without God, man cannot. Jawa went into it. Without God, man cannot. Not in Jawa, without man, God will not. God will not. But Jawa, without God, man cannot. But Jawa, without man, God will not. Lum Valushin of Yah. So, be still or doing nothing is really different. So, through application, lobby, you know, talk on a sakuma, through the gay shout out. Party, Pilam, let's do a Papa Lema, shout Niara. Shout Niara. Tijara, Tidaro. ဒီမျိုးကိုဖျားဖိမယ်ဆိုတာသိတယ်။ဒါမဲ့သူတို့အဲ့လိုသူတို့ရှောက်ယုံနဲ့သူတို့အဲ့ဒီညို့ရိုးပြိုလဲမယ်ဆိုတာစဉ်းစားကြည့်ပါတကယ်တမ်းတေချာစဉ်းစားမယ်ဆိုလို့ရှိရင် ဒီနှစ်ချက်ကိုမူမတီလို့ရှိရင်ဒီနှစ်ချက်ကအတိတစ်ချက်ကဘလုံးမှဖြစ်လာကြတယ်တောင်းရှိအပလီကေးရှင်းကဘလုံးမှမဖြစ်ဘူးအိုဘီအိုဘီဒီယန့်စာလည်းဘလုံးမှမဖြစ်နိုင်ဘူးအေးအဲ့ဒီ Believe and you will see the wall will fall down. No. Believe and you will see the glory of God. ဆုံးမှာဘုရားရဲ့တည်ရှင်ကြီးသူတွေရဲ့တရားမှာလေအရှာရဘိရှာဘိနေကိုကျွန်တော်တို့ဒန်ယေလရဲ့တရားမှာသူတို့ကိစ္စတွေခရစ်စစ်စ်ပြီးတိုင်းမှာလေဘုရင်ကသူတို့ဘုရားပဲသွားမြင်တာသူတို့ဘုရားပဲသွားမြင်တာ ကျွန်တော်ပြောတာအဲ့ဒီအဲ့နိုင်ငံဘာဘူးလိုနိုင်ငံကလေပိုလီတီဇင်သူကဖျားအများကြီးကိုကြွယ်တာဒီဖျားမကောက်နောက်ဖျားနောက်ဖျားနောက်ဖျားသူအဲ့လက်ကိုကြွယ်တဲ့နိုင်ငံအဲ့လိုမသစ္စာရှိတဲ့ဖျားတစ်ပါးတည်းကိုသစ္စာရှိနေကိုကြွယ်တယ်ဒါတခါမှမတွေ့ဘူးဒါပေမဲ့သူတို့တွေအဲ့ဒီ crisis ကို gone through Crisis in Jordania. As in a town of Mare. Jesus, I never hear any around Malau, no? Hallelujah. Oh, Amala. Okay. General, not divinely thought you are.
နောက်တစ်ပိုင်းလေးတော့ကြည့်အောင်နောက်တစ်ပိုင်းကဘာမှလဲဆိုတော့ကကျွန်တော်တို့ဓမ္မရာဇဝင်ကျောက်ဒုတိယဆောင် Second Chronicle နော်ရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20အငယ်1ကနေ30ကလေးနည်းနည်းလေးရှာ။ကဲနော်။ Okay ။ဒါမဲ့ကျွန်တော်တို့အခုနောက်လို့အပိုင်းအပိုင်းလေးကျွန်တော်ဖတ်ပြတ်ပြီးဖတ်သွားမယ်။ကဲနော်။ဒါကကျွန်တော်ယောရှု6ကိုကျွန်တော် study လုပ်တာ။အခုကကျွန်တော်တို့အဲ့ဒီ Second Chronicle20 1 2 30ဆိုတော့အပိုင်းငယ်1ကနေ2မှာကျွန်တော်ဖတ်ကြည့်အောင်ဗာတွေ့ရမယ်ထို့နောက်မှာမောဘမျိုးသားနှင့်အာမုန်မျိုးသားတို့သည်အေဒုံမျိုးသားချုပ်နှင့်တကွယောရှဖတ်ကိုစစ်တိုင်မြည်ဟုခြိလာကြ၏အိုင်ကြီးတစ်ဖက်ညားစွာသောအလုံးရင်စစ်ချီလာ၍အင်ဂေဒီအမည်ရှိသောဟာဇဇုံနမမျိုးမှရှိကြပါသည်ဟုယောရှဖတ်အားကြားလျှောက်ကြလင်ကဲစလာပြီယောရှဖတ်ဆိုတာကယူဒလူမျိုးရဲ့ဘုရင်ဖြစ်တယ်အဲ့မှာဣသရေလနဲ့ယူဒဆိုနှစ်ချမ်းကွဲနေပြီ Southern Kingdom ပေါ့နော်ဒါ Southern Kingdom ရဲ့ One of the King ပေါ့ဆိုတော့ယောရှဖတ်ကဖယားကိုကြောက်ရွံ့နေသူဖြစ်တယ်သူအရှိမလှုပ်သွားကြတဲ့ရတယ်မြင့်တော်ရက်တွေတဲတာတော့အရှိမရင်သူအဲ့ကောင်ရှင်ဖြစ်တယ်ဖယားကိုကြောက်ရွံ့နေသူဖြစ်တယ်ဆိုတော့ဒီမှာယောရှဖတ်အခန်းကြီး20မှာသူ့အကြောင်းကိုသင်ချာကြည့်ကြည့်တော့ဥသာကျွန်တော်တို့သူ့အဖေအကြောင်းအကြီးစကြည့်တော့14လောက်ကနေအခန်းကြီး14လောက်ကနေစကြည့်ရမှာတဲ့နော်ဒါပေမဲ့ကျွန်တော်20ပဲကျွန်တော်ကြည့်ကြည့်မှာโอเคဆိုတော့စတွေ့ပြီခန်းငယ်1နဲ့မှာဘာကိုစတွေ့ပြီလဲဘာလာပြီလဲရာရန်သူတွေလာပြီပြဿနာတွေလာပြီ crisis တွေလာပြီအဲ့ဒီချိန်မှာတဲ့အခန်းငယ်3ကိုကျွန်တော်ဆက်ဖတ်ကြည့်အောင်ယောရှဖတ်သည်ကြောက်၍ခါရာဖျားကိုရှာခြင်းငါသဘောချလျက်အစာရှောင်ရာအချိန်ကိုယူဒာပြည်လျှောက်လုံး၌ကြော်ညာစီတော်မူ၏ယူဒာလူတို့သည်ခါရာဖျားကိုဆုတောင်းမြည်ဟုဆုဝေး၍ခါရာဖျားကိုရှာအံ့သောငါယူဒာမြို့ရှိသမျှမှထွက်လာကြ၏ကဲစပြီကျွန်တော်ယောရှဖတ်ဘာလုပ်ပြီလဲကြားတဲ့ခါမှာအစာရှောင်ဖို့ဆူတောင်းဖို့သူပြင်ဆင်ပြီတနည်းသူဘာလုပ်လဲဆိုတော့ဟမ်ဘောပေါ့နော်စိတ်ကဖျားကိုသူရှာတယ်ယောရှဖတ်အကြောင်းကိုကျွန်တော်တို့အရှင်းအားလေးမှာကျွန်တော်နည်းနည်းလေးဖတ်ကြည့်ကြည့်လို့ရှိရင်ကျွန်တော်ဖတ်ပြပြမယ်နော်အခန်းကြီး18အငယ်30ကနေကျွန်တော်တို့30ကနေအဆုံးလေးပါဘောနော်။ဒီပါကြီးတော်လေးဆိုယူဒာပြည်ပတ်ဝန်းကျင်တိုင်းနိုင်ငံရှိသမျှတို့သည်ထာဝရဘုရားကိုကြောက်ရွံ့၍ယောရှဖတ်ကိုစင်မတိုက်ဝင်မဲ့နေကြ၏။ဖိလိတိလူတို့သည်လက်ဆောင်နှင့်အခွန်ငွေကို၎င်းအာရက်လူတို့သည်သိုး9,800နှင့်စိတ်9,800ကို၎င်းဆောင်ခဲ့ကြ၏။ယောရှဖတ်သည်အလွန်ခွန်အားထုတ်ပွား၍ယူဒာပြည်၌ရဲတိုင်းယူဒာပြည်၌ရဲတိုင်းနှင့်ဗန်နာတော်မြို့ကိုတည်တော်မူ၏။ယူဒာမြို့တို့၌အမှုအရေးတော်များ၏။ခွန်အားကြီးသောစစ်သည်ရဲတို့သည်ယေရုရှလင်မြို့၌ရှိကြ၏။စစ်တရေအဆွေမျိုးလိုက်ယူသောဆင်းရဲဟုမူကယူရမျိုးဘိုကြုံမင်းအာဒနာနှင့်ခွန်အားကြီးသောစစ်သူရဲ၃သိန်းစစ်ကဲယောဟန္နန်နှင့်ခွန်အားကြီးသောစစ်တရေ၂သိန်း၈000စေနာစိတ်နှင့်ကိုကိုထာဝရဘုရားအောက်ပူဇော်သောဇာခရီတာအာမသိနှင့်ခွန်အားကြီးသောစစ်တရေ၂သိန်းဗယာမင်းအမျိုးခွန်အားကြီးသောအေလီယာဒါနှင့်လေတိုင်းလောကင်သောသူ၂သိန်းထို့နောက်ယောဇဘတ်နှင့်စစ်တိုက်ခြင်းကအသင့်ရှိသောသူ၃သိန်း၈000တည်းတဲ့အတူသူမှရှိရလူတဲ့သိင်းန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 ဲ့ချီပြီးရှိနေမှာမဟုတ်လား तू อ่ะအားနေနေရလူမဟုတ်တော့ဒါမဲ့လေစစ်လာချင်ညာပြီလို့ပြောတဲ့ခါမှာရတယ် I am okay come ဆိုပြီးသူထွက်တိုက်တာလားမဟုတ်ဘူးသူဒီမှာရှိတဲ့လူတွေသိင်းနဲ့ချီပြီးစစ်သားတွေရှိတယ်တကယ်တော်ရဲ့စစ်သားတွေဒါမဲ့ तू အရင်ဆုံးမလုပ်လဲဆိုတော့ဖယားကိုရှာတယ်ဖယားကိုရှာတယ် he seek god seek god ဆိုတော့အစာရှောင်အချင်းအချင်းကိုကြောင်းညာဆိုဘုရားရှင်မှာနှိမ်ချခြင်းဖြစ်တာတပတ်တစ်ခုရှိတာကအဲ့ရောရှဘကဘုရားကိုကြောင်းရတဲ့သူပြ
လူဆိုရမယ်သူ့မှာပြဿနာရအမားအမားလောက်တာရှိတယ်အဲ့ဒီတိုင်ကမှကျွန်တော်ကြည့်တယ်သူအဟာနဲ့တော့ပေါင်းတယ်အဟာဆိုတော့ကျွန်တော်တည်ရတော့ကျွန်တော်ဟိုဘာလဖျားကူပဲရေစေပီလာရဲ့ယောက်ျားလေရေစေပီလာမိဖုရားလေအဟာကသူ့ကိုယူတာဆိုတော့အဲ့ဒီအဟာနဲ့တော့ပေါင်းစစ်တိုက်တာဆိုတော့အဲ့လိုမျိုးကိစ္စလေးတွေသူလုပ်တယ်အဲ့ဆိုအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဖျားမကြိုက်ဘူးဆိုတာပရောဖက်ဖြစ်သူ့ကိုလာပြောပြီးသားရှိတယ်ဆိုတော့ဒီနေရာမှာတော့ဘယ်အခုနသူ့မှာခွန်အားရှိရဲ့ဒါပေမဲ့သူ့ခွန်အားကိုအားမကိုရဖြစ်နေတယ်အခုနသူ့ error ရောအရှိမရှိခဲ့လို့ဖရာတော့ငါ့ကိုလာပြီးထင်တယ်ဆိုပြီးတော့သူ့ကိုချခြင်းလည်းဖြစ်နိုင်ပါတယ်ဟုတ်ကဲ့နော် Okay ဆိုတော့34ပြီလို့ရှင်ကျွန်တော်ငါးကနေပြီးတော့73ကိုကျွန်တော်ချစ်ကြည့်ရအောင်အဲ့လိုကျွန်တော်အထူးကဖတ်ကြည့်အောင်နော်ငါးကနေ73ယောရှဖတ်ဒီဘိမှန်တော်တတိုင်းသိရှိယူဒပြည်သူယေရုရှလင်မြို့သားစီးဝေးရာပရိသတ်လယ်၌ရက်လျက်ဘိုးဘီတို့၏ဖျားသခင်သာရဖျားကိုတော်သည်ကောင်းကင်ဘုံ၏အရှင်သခင်ဖြစ်တော်မူ၏မဟုတ်လောထဘာမြို့သားနေရာတိုင်းနိုင်ငံရှိသည်များတို့ကိုအစိုးရတော်မူသည်မဟုတ်လောဘယ်သူမျှမစည်းတားနိုင်အောင်ခွန်အားတကိုကြီးတော်မူသည်မဟုတ်လောဤပြည်၌နေဘူးသောသူတို့ကိုကိုတော်၏လူဣသရေလအမျိုးရှိမှနှင်ထုတ်၍ကိုတော်ဆွေမျိုးတာမဲဤပြည်ကိုအစဉ်ပေးတော်မူသောကျွန်ုပ်တို့၏ဖျားသခင်ဖြစ်တော်မူသည်မဟုတ်လောသူတို့သည်နေရာကျ၍နာမတော်ဖို့တန်ရှင်းရာဌာနတော်ကိုတိဆောက်ကြသောအခါကျွန်ုပ်တို့အပေါ်မှာဓာပေးတန်ခတ်ခြင်းပေးကလနာပေးမုတ်သိပ်ခြင်းပေးအစုံတစ်ခုရောက်၍နာမတော်ဖြင့်ဤအိမ်တော်တန်တော်တို့ကျွန်ုပ်တို့သည်ချင်းကပ်၍ဆင်းရဲဒုက္ခကြောင့်အဟိကျသောအခါနားထောင်၍ကယ်မတော်မူပါပြီရှောက်ထားကြပါပြီယခုတွင်ဣသရေလအမျိုးသားတို့သည်အဂုတုပြည်မှထွက်လာသောအခါတတ်ရသောအခွင့်ကိုပေးတော်မမူလွှဲဆောင်၍မဖြတ်စည်းဘဲထားခဲ့သောအမုံမျိုးသားမောဘမျိုးသားစိရတောင်သားတို့သည်ကျွန်ုပ်တို့အားအပိုင်ပေးတော်မူသောအမွေခံရမြေတဲကကျွန်ုပ်တို့ကိုနှင်ထုတ်ခြင်းကလာ၍အဘယ်သို့ယေရှုဆက်ချသည်ကိုရှိရှိတော်မူပါ။အိုးကျွန်ုပ်တို့ဖျားသခင်ကုသိုလ်ကိုမစီရင်ဘဲနေတော်မူမည်လော။ကျွန်ုပ်တို့ကိုတိုင်းအံ့သောငါလာသောဤလုံးရင်ကြီးကိုကျွန်ုပ်တို့သည်စီတာချင်းကမတတ်နိုင်ပါပြုရမည်ကိုမသိပါကိုတော်ကိုယ်တိုင်မျှော်ကြည့်လျက်နေကြပါသည်ဟုဆုတောင်း၍ယူရလူပေါင်းတို့သည်သာမယာသူငယ်တို့နှင့်တကားထာဝရဘုရားရှိတော်၌ယက်နေကြ၏ကဲအဲ့ဒီ၅ကနေ73ကဘာကိုပြောလဲဆိုတော့ဒါပေမဲ့သူဆုတောင်းနေတာဟုတ်နော်ယောရှုဘဆုတောင်းတာအဲ့ဘောနောက်ထပ်အရေးကြီးချက်ကဘာလဲဆိုတော့သီယိုလော်ဂျီဖြစ်တယ်။သူပြောတဲ့စကားတွေကြည့်လို့ရှင်သူ့ဖရာဘလို့ဖရာလဲဆိုတော့သူကောင်းသိတယ်။မဟုတ်လို့မဟုတ်လို့လို့ပြောတဲ့ဟာကတက် question တွေ။သူကဖရာကအဲ့လိုဖရာလေ။ဖရာကအဲ့လိုမျိုးဖရာ။ကိုတော်ဒီကောင်းခင်ဘုံအရှင်ဖရာသခင်ယောရှဖတ်ရဲ့ဖျားကိုတိကျွမ်းခြင်းကအဲ့ဒီ9ကနေ73မှာတွေ့ရတယ်။အဲ့တော့ကျွန်တော်ဟိုဆူတောင်းတာအစကျွန်တော်ကိုဆူတောင်းတဲ့ဖျားကဘယ်လိုဖျားမျိုးကိုမသိလို့ရှင်ဘယ်လိုလုပ်လဲ။ဖျားကျွန်တော်မလူဘူးလို့ထင်နေကြရပါသလား။ဟိုဖျားကိုတောင်းတာကသူဘယ်သူလဲဆိုတော့ကိုသိဖို့လိုလားသိမလား။ကိုလိုတာလေးကိုတင်ပြလိုက်ရင်မရဘူးလား။ကျွန်တော်ကလည်းအဲ့လိုမျိုးထင်ကောင်းထင်မိမှာနော်။ဒါပေမဲ့ယောရှဖတ်ကတော့အဲ့လိုမျိုးမဟုတ်ဘူးဗျာ။ယောရှဖတ်ကလည်းမဟုတ်။ तू ဆုတောင်းတာ तू ပြဿနာကို तू တင်ပြပါတယ်။ဒါပေမဲ့ before that က you know who is his god ။ဖယားကဘယ်လိုဖယားမျိုးဖြစ်လဲဆိုတော့ तू ကောင်းကောင်းသိတယ်။ तू ကောင်းသိတယ်။ဖယား तू လူမျိုးတော်တွေဘယ်လိုခဲခဲလဲဆိုတော့ तू အဲ့ဒါတွေဘယ်လိုလို့သိရလဲ။အဲ့ဒါဆိုယောရှဖတ်ဘယ်လိုသိလဲ။သူဘလို့သိမလဲ။ဟေးဘလို့သိမလဲသူ။ယာဟမ်ယောရှဖတ်ကဟိုမောရှိခိတော့မမြူးတင်နဲ့။ No very simple thing အခုနတော်တည်ပြော။ကျွန်တော်နဲ့အတူတူပဲတကယ်ကြတော့ကျွန်တော်ဖျားချောင်းဘလို့သိလဲ။ဘယ်ကနေသိလဲ။ Yes သူတို့လည်းအဲ့တော့ပြည့်ညတ်တီချင်ရှိရလေ။ညတိကျနေရှိလေ
သူတို့မှာ history ကကျွန်တော်တို့ကဖတ်နေတဲ့ဟာလေးပဲလေကျွန်တော်ရှိကဟိုဒါ depend ကျုကကျွန်တော် motion ကျန်ကားချင်တာဒါသူတို့ record တွေအကုန်လုပ်က theology is from the bible ကျွန်တော်တို့အချိန်တည်းမှာကျွန်တော်တို့သိလိုက်တာပါလဲဆိုငါတို့ကိုယ်ခဲ့တဲ့ဖျားကြောင့်ငါတို့သိချာသိဖို့လိုတယ်ဘယ်ရသိနိုင်မလဲနှုတ်ဘတော်အပြင်မှာငါတို့သိနိုင်တယ်နှုတ်ဘတော်အပြင်ငါတို့သိနိုင်နှုတ်ဘတော်ကလေကျွန်တော်တို့ဖျားကအန်အိုးပဲဘလောက်ကောင်းတဲ့ဖျားဖြစ်ကြောင်းဖျားကဘလို့အသက်ရှင်တဲ့ဖျားဖြစ်ကြောင်းဖျားရဲ့အရာခက်သိန်းကိုနှုတ်ဘတော်ကပေါ်ပြနေတယ်ဒါပေမဲ့ပြဿနာကျွန်တော်တို့ကနှုတ်ဘတော်ကို study မလုပ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့မှာအဲ့ theology မရှိတော့ knowledge of God လည်းနည်းနည်းယောလားကိုတောင်းတဲ့ဖျားဘလို့ဖျားလဲတော့ကိုမသိတော့သူကဘာကိုကြိုက်ပြီးတော့ဘာကိုမကြိုက်တာလဲအဲ့ဒါလည်းကိုမသိတော့ဘူးဟာကိုတောင်းတာဖះကြိုက်လားမကြိုက်လားကိုမသိကိုကြိုက်တာပဲကိုတောင်းတော့တာလေငါယုံတယ်သူပေးမှငါယုံတယ်ဒါပေမဲ့နေမောင်ငါဖះအဲ့ဒါရောငါ့ကိုပေးခြင်းနဲ့သူကချို့ရတယ်နှုတ်ကွယ်တော်မှာဒေအီပြောထားပြီးသားဗျာသလားဒါပေမဲ့အဲ့ဒါကိုပေးကပ်ပြီးတော့ယုံကြည်ခြင်းကြီးပါတယ်ဆိုပြီးလိုက်တောင်းနေသူလည်းရှိတယ်ဗျအဲ့ဒါကIt's not about faith. It's just what you want to believe. Miss will you teach in a chance of young. General, you know, you never my chance of me be young. Can it be true? General, you know, I thought. General, for time, I tell you. General, you know, blue filler. Go fish in a sana, general, I must wait for you, Padale. အဲ့ကျွန်တော်တို့ကျမ်းစာကြောင့်မဟုတ်ဘူး Ice Jesus လို့ခေါ်တယ် Ice Jesus သူကကိုလိုချင်တဲ့အဟာကိုသူကကျမ်းစာတွေကနေယူပြီးတော့ဆွဲယူပြီးတော့သူကယူပြောတာဒါပေမဲ့တကယ် truly Ice Jesus ဆိုတာကျမ်းစာကဘာပြောထားလဲဆိုတာကိုယ့်အသက်တာမှာ reflect လာဖြစ်တာအဲ့ဒီနှစ်ခုကလည်း totally different ပဲကျွန်တော်ကျမ်းစာဖတ်လို့ရှင်ဘယ်လိုမျိုးလုံးနဲ့ဖတ်လဲကိုလိုချင်တာ light ရှာပြီးဖတ်တာလားဒါပေမဲ့လူကလေလို့သားလေimidi ဘောသားကိုလိုချင်နေပြသလားအာငါ့ကို touch ပြတာငါ့ကို touch ပြတာငါ့ကို touch ပြတာ not every time ဖခင်ကလေကျွန်တော်စိတ်ကျင်တတ်တာတွေပဲသူမပြောဘူးပြသလားအဲ့ဆိုလေဖခင်ကကျွန်တော်တို့ pleaser ကြီးဖြစ်နေမှာပေါ့ဗျာဟုတ်တယ်မလားရှင်လို့ကျွန်တော်တို့ please လုပ်နေရလေမိကျချင်တာဒါလေးမလားယောမိကျချင်တာဒါလေးမလားယောဖခင်စကားအတန်လာတဲ့ကငါကြားချင်တာတွေကြီးပဲကြားနေရတယ်အဲယုံကြည်သူတွေရဲ့သက်တာမှအလုံးမဟုတ်တာယုံကြည်သူတွေတာဒီနောက်ဘက်တော်တွေယုံကြည်သူတွေသက်တာသူတို့မကြားကျင်တာတွေသူတို့ကြားရတယ်မကြုံကျင်တာတွေသူတို့ကြုံရမှာနှုတ်ကတော့ကြားပြီးလို့ရှိပြုံးပြီးပြီးထွက်လာဖို့ဆိုတာမလွယ်ဘူးပဲဒီတကယ်ဘုရားကိုတည်ကျွမ်းကျင်တဲ့နှလုံးသားနဲ့ဖတ်လို့ရှိရင်သူဘာပြောကျင်လဲဆိုတော့အရင်ရအောင်ရှာအဲ့ဒါ true bible study ဖြစ်တယ်ကိုလိုချင်တဲ့ဟာကိုအရင်ဆုံး preoccupy လောက်ထားပြီးတော့ presupposition ထားပြီးတော့ရင်ယူဆအထားပြီးတော့သွားမရှာနဲ့အဲ့ကျွန်တော်တို့တရားဟောတဲ့လူတွေလည်းအဲ့ဒါတော်တော်ခက်ခဲတယ်ကြားရဒါကြောင့်ကျွန်တော်ပုံမှန်လေးပြောပြတာကျွန်တော်ကျမ်းစာကြောင်းမရောက်ခင်တော့တရားရင်ဟောခြင်းလဲကျမ်းစာကြောင်းလည်းရောက်ပြောတရားဟောခြင်းတော့ကောင်းကောင်းအနှွာခံတာဒါပေမဲ့ယေရှုစတင်နေအဲ့လိုမျိုးကျွန်တော်တို့ကတရားဟောတာမျက်ရည်နဲ့မျက်ခွေတရားဟောတာမိန်းကလေးပြောတာပါယောက်ျားလေးတော့မျက်ရည်မကြောက်ပါဘူးဆရာကပြောတာဟိုဘုနော်ဆဲရဆွဲစကလုံးနေမို့နော်ဒါပေမဲ့အလားအဲ့တရားမလိုက်ဆိုထိုင်ဟုတ်ဘူးလားသူတို့တရားမဟုတ်ဘူးလားမဟုတ်တရားဟုတ်ပြဲဒါပေမဲ့တကယ်တမ်းကျွန်တော်အမှုတော်ဆောင်နေဆရာရဲ့နှုတ်ကပတ်တော်ကိုလေဟုတ်လားအရင်တောင်းဝန်တော့ကြီးတယ်ဗျာလားဘလို့ကျွန်တော် accountability ကတော့ပဲကျွန်တော် accountability ကတော့ပဲကျွန်တော်ကိုယ်နဲ့ study လုပ်တဲ့ဟာကျွန်တော်ပြောချင်တာတွေခင်ဗျားတို့ရှောက်ပြောလို့ရှင်ရှင်းကြရင်ကျွန်တော်ဖျားနဲ့ရှင်းရအောင်ပဲအဲ့လိုပဲကျွန်တော်ဖတ်တဲ့လူတွေကျွန်တော် study လုပ်တဲ့လူတွေကိုလိုချင်တာတွေကိုဖတ်တော့ကြာရင်ဖျားခင်ငါ့ကိုစကားပြောတယ် Can it be true be careful ဒါကျွန်တော်ကိုကျွန်တော်လည်းပြောနေခြင်းဖြစ်တယ် we have to be carefulIs that truly what he say? Da, chuno Yoshua ye tu ye phaya ko ti twan chin. Phaya ga ba lo phaya myo le tu ti twan chin.
ကျွန်တော်အဲ့နှုတ်ဘတ်တော်ကနေကျွန်တော်ရှာဖို့ဖြစ်တယ်။နှုတ်ဘတ်တော်ကနေကျွန်တော်မိမောင်းထုတ်ပြဖို့ဖြစ်တယ်။အဲ့ကျွန်တော်စလာခြင်းနဲ့ပြောတယ်ဒီနေ့ယုံကြည်ခြင်းဆိုဟေဘရဲ11ကပြောတယ်ကျွန်တော်တို့နာကျွန်တော်တို့ယုံကြည်တဲ့ပုံစံမဟုတ်ဘူး။ကျွန်တော်မျှော်လင့်တဲ့ပုံစံမဟုတ်ဘူး။ကျမ်းစာတွေကဘယ်လိုမျိုးမှတ်တမ်းတင်ထားတာလဲ။ဘယ်လိုလူတွေကိုသူကယုံကြည်သူတို့ခေါ်တာလဲ။အဲ့ဒါဆိုတာအဲ့ဒါအရေးကြီးတာဖြစ်တယ်။ဟုတ်ပြီနော်။ Okay ကျွန်တော်နည်းလေးဆက်သွားကြည့်အောင်။14 13ထိပြီးသွားပြီ14ရနေတော့ဆက်ခွန် Okay အဲ့လေကျွန်တော်အတူဖတ်ကြည့်အောင်နော်ထိုအခါပရိသတ်လည်း၌ရှိသောလေဝိအမျိုးအာသတ်အနွယ်မတ္တနီရေရေလဘီနာယဇာခရီတို့မှဆင့်သက်သောယဟာဇေလအပေါ်သို့ထာဝရဘုရား၏ဝိညာဉ်တော်သည်တက်ရောက်၍ထိုသူကအိုယောရှုဖတ်မင်းကြီးနှင့်ယေရုရှလင်မြို့သားအပေါင်းတို့နားထောင်ကြလော့ထာဝရဘုရားမိန့်တော်မူသည်ကထိုလုံးချင်းကြီးကြောင့်မကြောက်ကြနှင့်စိတ်မပြတ်ကြနှင့်စစ်မှုသည်သင်တို့အတံမှုဘုရားသခင်အတာဖြစ်နတ်ပြန်နှင့်သူတို့ရှိရာသို့ခြိသွားကြလော့သူတို့သည်ဇီးစာမြို့သို့တက်ရာလမ်းဖြင့်လာကြစဉ်ရေရွေလတောဇနာဂျိုင်းဝမှသင်တို့တွေ့ကြလိမ့်မည်တို့ရာတွင်အိုယူဒာပြည်သူယေရုရှလင်မြို့သားတို့သင်တို့သည်စစ်တိုက်ဆရာအကြောင်းမရှိသည်ဖြစ်၍တည်ကြည်စွာမတ်တက်ရနေလျက်ကဲတင်တော်မူခြင်းကျေးဇူးကိုကြည်ရှုကြလောမကြောက်ကြနှင့်စိတ်မပြတ်ကြနှင့်နတ်ပြန်နှင့်ချီးသွားကြလောဒေါရဘုရားသည်သင်တို့နှင့်အတူရှိတော်မူသည်ယူမွက်ဆို၏ Okay အဲ့မှာလာပြီအဲ့မှာနှစ်ခုစလုံးကရှင်ပြီးတွေ့ရတယ်ဝါတော်ကောလာပြီဖျားရဲ့စကားလာပြီယဟာဇီလအဖြစ်ဖျားရဲ့စကားလာပြီသူတို့စတောင်းပြီးတဲ့အချိန်မှာဖျားရဲ့နှုတ်ကတော့လာပြီအဲ့မှာ14ကနေ16မှာတခါတည်းမှာဘာတွေ့ရလဲ water code ကနှစ်ပိုင်းဘာတွေ့ရလဲဆိုတော့ promise လဲတွေ့ရတယ် command လဲတွေ့ရတယ်မင်းတို့မစိုးရင်နဲ့မကြောက်နဲ့တဲ့ထာဝရဘုရားသည်သင်တို့နဲ့အတူရှိတော်မူလိမ့်မည်ရဲ့ဒါပေမဲ့အဲ့ promise တွေ့တယ်မဟုတ် command မှာပါတယ်ဘာလုပ်ခိုင်းလဲသူတို့မင်းတို့မနေ့ပြန်နေသူတို့ရှိရဆိုခြိသွားကြလောတဲ့အဲအာမလို့ဘူးလေကိုတော့သူတို့နိုင်မပြေးတော်ပြီးတော့ဘာဖြစ်လို့တော့သူပြောတာလေးရနော်ဒီမှာလေသူတို့သည်တဲ့အာလမ်းမြလာကြတဲ့ရေရီလာတော်စာနာမှာကျမ်းမှာမှာသင်တို့တွေ့ကြလိမ့်မည်တဲ့တို့ရတွင်အိုယူရပြည်ယေရုရှလင်မြို့သားတို့သင်တို့သည်စစ်တိုက်စရာအကြောင်းမရှိသည်ဖြစ်၍တည်ကြည်စွာမှတ်တရနေလျက်ထာဝရဘုရား၏ကယ်တင်တော်မူခြင်းကိုကြည်ရှုကြလောစစ်တိုက်စရာအကြောင်းမရှိဘူးနဲ့အဲ့ညဘာတော်လောက်ခိုင်းတာလဲဟုတ်တယ်မလားအိမ်မလေးအေးစင်းနေခိုင်းမလားနောက်တန်းမှာအနိုင်မလဲတည်နေပြီလေပြေးနိုင်မလားမဟုတ်ဘူးအဲ့နေရာကိုသွားအဲ့နေရာကိုသွားအဲ့နေရာသွားတယ်ကဲနော်သွားဆိုတဲ့အကြောင်းကလေဘာကြောင့်လဲဆိုတာအမှန်စစ်ရတာတာဘရာဘုရားကဲ့တင်တော်မူခြင်းဂျေစုကိုကြည်ရှုကြလော Go and seeGo and experience yourself. I don't know if the crisis go through low. Hey, crisis here and there go to a guy in the bay. Pay nine my way. And now there is a name. Now we have a bunch of illusion. So I need to show you what they go now. So the Bahama loves you. So the way, pay a command she there. Pay a guy to a guy in there. Pay a guy. So the way. You know? So,28:21 ယောရှဖတ်သည်မြေပေါ်မှာဥချ၍ယူဒာပြည်သူယေရုရှလင်များမြို့သားအပေါင်းတို့သည်ထာဝရဘုရားရှိတော်၌ပြတ်ဝလျက်ထာဝရဘုရားကိုကိုးကွယ်ကြ၏လေဝိအမျိုးကောဟတ်အွယ်သားနှင့်ကောရအွယ်သားတို့သည်ဣသရေလအမျိုးနှင့်ဘုရားခင်ထာဝရဘုရားကိုကျဲသောတန်နှင့်ချီးမွမ်းခြင်းကရက်နေကြ၏နတ်ပြန်နနဲ့စောစောထား၍တေကောတောသို့ထွက်သွားကြ၏သွားကြစဉ်တွင်ယောရှဖတ်သည်ရက်၍အိုယူဒာပြည်သူယေရုရှလင်မြို့သားတို့နားထောင်ကြလောသင်တို့သည်ဘုရားသခင်ကိုယုံကြည်ကြလော့တို့ပြုလင်တည်ကြည်ကြလင်မည်ပရောဖက်တော်တို့ကိုယုံကြည်ကြလော့တို့ပြုလင်အောင်မြင်ကြလင်မည်ဟုမိန့်တော်မူ၏လူများနှင့်တိုင်ပင်ပြီးမှထာဝရဘုရား၏ဂိယုဏတော်သည်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့တက်ရှိမှခြိသွားလျက်တန်ရှင်ချင်းအတေကိုချီးမွမ်းရသောသချင်းတော်တို့ကိုထာဝရဘုရားဖို့ခံတော်တော်မူ၏အဲ့မှာတွေ့တာပဲပြစ်ဆံဝှေ့ရှိသွားတယ်ဘယ်ရောက်လဲရှေ့တန်းရောက်သွားကြနော်ယောရှဖတ် application လာပဲဖះသွားခိုင်းတယ်ဆိုတော့
Faith praising sora mano ara ba ya naw dan ma chin mwan ni da mo naw dan ma nga ro phaya aung nai kwen pe bi he so hallelujah chin mwan ni da mo pyatana de ma crisis sin ma pyat a che ma da lan ni kain ni mae lu de yu tan si bi shi ni ma ai shi ma taw pi lo chano so de chin le forever God is faithful le give thanks to the Lord our God and King His love and joy forever. Ala go twa su ni ara. Phya chang nai ma mho bu. Hote le phya chang nai ma mho da. Sin mye ywa twa su ara. Crisis se ma su ara. Problem de ma su ara. Ara. Chan da de ma mat tan din na de. Faith praising. So a ya ma chan lo mye ma ko ka chin chin ma chin tat da twa le. It's not just what you do here. It's about our life. Kan ya chan lo pyatana ko pe twei sei de kha ma pyatana lo shaung kwin twa pi lo phaya ga nga ko lut myaw sei de he lo no sometimes we have to be careful. Pyatana ko phyat jaw ma ara aiya ko ကိုအောင်မြင်သွားတာအဲ့ဒါကချင်းမချင်းစစ်ဖရားရဲ့ဂရုရောကျွန်တော်တို့ဆိုတာမရှိဘူးလားရှိတာပေါ့မိကိုဖြတ်သွားတဲ့အခါမှာလည်းမင်းမလောင်ဘူးတဲ့ဆိုမိကိုတော့ဖြတ်သွားအောင်ပါပဲရေကိုလျှောက်တဲ့အခါမှာမနစ်ဘူးတဲ့ဟိရှားတယ်မှာပြောတာဆိုတော့ရေကိုလျှောက်အောင်ပါပဲအေးရေကိုလျှောက်ကြည့်မှမနစ်ဘူးဆိုတော့ကိုသိမှာလေမလျှောက်ရှိမှလည်းကမ်းနားမှာနေပြီးတော့ငါရှင်မနစ်ဘူးငါရှင်မနစ်ပြောလို့ရလားဟုတ်တယ်မလားမိတယ်မှာမသွားဘဲနဲ့ငါမီးမလောင်ဘူးငါမီးမလောင်ပြောလို့မရအောင်ရှာရမ်းမေရှက်ပြင်ကတော့မီးတယ်မှာသွားပြီးတော့မီးမလောင်မှန်းသိတာအပြင်ကနေမှမီးမလောင်မှန်းသိတာမဟုတ်ဘူး We have to go through the crisis. We have to apply. ကျွန်တော် live မှာအဲ့ဒီ application အရင်ရေးကြည့်ရဟုတ်ပြီနော်ကျွန်တော်အောက်ကဆက်ကြည့်လို့ရှိရင်22နဲ့24ကျွန်တော်ဆက်ကြည့်လို့ရှိရင်သူတို့ဒီချင်းမွားရတဲ့ချင်းကိုစူစားပြကြတော့အခါယူရပြည်ကိုတိုက်လာတိုက်အံ့သောငါလာသောစိရတောင်သားတို့ကိုအမုံမျိုးသားမဝမျိုးသားတို့တစ်ဖက်၌ထာဝရဘုရားချောင်းမြောင်းစေတော်မူသည်ဖြင့်အမုံမျိုးသားမဝမျိုးသားတို့သည်အထီးကခံရသောကြောင့်တစ်ဖက်စိရတောင်သားတို့ကိုသုံးသင်ပယ်ရှင်းခြင်းကလှန်၍တိုက်သည်ဖြင့်အကောင်စင်တပ်ပြီးမှတယောက်ကိုတယောက်တိုက်ခတ်၍ပျက်စီးခြင်းသို့ရောက်ကြ၏ယူရလူတို့သည်တောနိုင်ရှိသောကင်းမြော့စင်သို့ရောက်၍ထိုအလုံးချင်းကိုချီရှုသောအခါထိုလူပေါင်းတို့သည်တယောက်များမလွတ်ဒီပေါ်မှာလဲတော့အတေကောင်ဖြစ်ကြ ਈ ကဲအဲ့မှာလာတာပဲ victory ကလာပြီဟုတ်ကဲ့အော်ကဲ့ if LICA ဟုတ်ကဲ့ application နော် victory လာပြီโอเคအမြင်ချင်းရှိလာပြီကျွန်တော်25 28ကြည့်မယ်ဆိုလို့ရှိရင်တို့အဲ့မှာအတေကောင်နဲ့ဥစ္စာအဖိုးတိုက်တော့တစားတို့ကိုတစ်ပြည့်ထမ်းညွှန်မသွားနိုင်အောင်ချွတ်ယူကြ ਈ လက်ရဥစ္စာအလွန်များသောကြောင့်သုံးရပတ်လုံးလူယူထုတ်ထားလျက်နေကြ ਈ provision ထပ်တွေ့ရတယ်25နဲ့28 okay နောက်ဆုံးက29နဲ့30မှာပါတွေ့ရမယ်ဆိုလို့ရှိရင်29နဲ့ကျွန်တော်ဖတ်ကြည့်အောင်ထာဝရဘုရားသည်ဣသရေလအမျိုး၏ရန်သူတို့ကိုတိုက်တော်မူကြောင်းကိုအခြားနိုင်ငံသားရှိသမျှတို့သည်ကြား၍ဘုရားသခင်ကိုကြောင်ယွန်ကြ ਈ ထိုသို့ဘုရားသခင်သည်အရရ၌ညင်ဝတ်သောအခွင့်ကိုပြတော်မူသောကြောင့်ယောရှဖတ်၏နိုင်ငံတော်သည်သာရ၏crisis gone through နောက်ဆုံးတော့ God is glorified ဒီအချိန်နဲ့တခုကျွန်တော်ရှင်းကြည့်တော်တော်လေး similar ဖြစ်တယ်ကျွန်တော်လည်း study လုပ်ကြည့်ရမှာသူက crisis တဲ့obstacles ရှိရတယ်။ဒါပေမဲ့အဲ့ဒါကိုသူတို့ရှောင်ဖို့ဘုရားမပြောဘူး။အဲ့ဒါကိုသွားရမယ်။အဲ့ဒီနေရာကိုသွားမယ်။ပြဿနာရှိနေမှာမင်းရှိရမှာ။စစ်ပွဲရှိနေမှာမင်းရှိရမှာ။အတားအဆီးရှိနေမှာမင်းရှိရမှာ။ဒါပေမဲ့အဲ့ဒီမတန်ခင်မှာမင်းနဲ့ငါတို့ရှိတယ်။အဲ့ဒီဟာကိုမင်း gone through လုပ်မယ်ဆိုငါမင်းတို့ promise ပြီလား။အဲ့ဒီ
process ကြီးကိုကျွန်တော်ဖြတ်ပြီးတော့မှ hallelujah လို့ပြောတာကအဲ့ဒါက faith praising ဖြစ်တယ်။ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏။ငါတို့ဘာကိုမျှော်လင့်နေရလဲ။ငါတို့ဘာကိုမျှော်လင့်နေရလဲ။ဖျားစကားပြည့်စုံဖျားစကားပြည့်စုံခြင်းဖျားစကားပြည့်ဖျားငါဒီလိုပြောထားတာဖျားစကားပြည့်စုံဖို့ကျွန်တော်မျှော်လင့်ပြောအဲ့ process ကို gone through လုပ်ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ faith praising ယုံကြည်ခြင်းနဲ့ချီးမွမ်းခြင်းဆိုတဲ့အခါမှာဖျားစကားမရှိဘဲနဲ့ဘယ်လိုမှမဖြစ်နိုင်ဘူးဖျားစကားနားမထောင်ဘဲနဲ့လည်းဘယ်လိုမှမဖြစ်နိုင်ဘူးအာရှင်ဝန်ဩဝါဒစာပထမဆုံးကျွန်တော်ပြီးခဲ့တဲ့တစ်ခါကလူငယ်မှာအဲ့ကြောင့်လို့တရားဟောပြတယ်ပထမဆုံးခန်းကြီးနှစ်အငယ်၃မှာထိုသခင်ကိုကိုယ်တိုင်သိကျွမ်းသည်ကိုအဘယ်သို့သိရသနည်းဟုမူကားပညတ်တော်တို့ကိုစောင့်ရှောက်လင်သိရသည်ရဲ့ထိုသခင်ဆိုယေရှုခရစ်တော်ပြောတာဖြစ်တယ်ဒီမှာထိုသခင်ကိုကိုယ်တိုင်သိကျွမ်းသည်ကိုဘယ်သို့သိရသနည်းဟုမူကားတောင်းရမယ်သူဖျားကိုတိကြလာဟဲ့မိကုံကနော်ဘာကြီးလဲမိကုံညာဖျားကငါတိတာဟုတ်ကိုယ်တိုင်တိကျွမ်းနေဆိုဘယ်လိုတိရလဲဆိုပြည့်ညတ်လို့ဆိုတကယ်ဖျားစကားပဲ we take seriously we take his word seriously ဆိုဖျားကျွန်တော်ဒီနေ့အဲ့လိုယုံကြည်သူမျိုးကိုဖြစ်စေချင်ယုံကြည်သူလို့ liver တက်ခံရတာကသူမှာ criteria ရှိတယ်သူမှာသူ့ရဲ့ quality ရှိတယ် qualification ရှိတယ်အဲ့ဒါကကျွန်တော်တို့ဟေပြဲဒီမှာကျွန်တော်တို့တွေ့ရယုံကြည်သူတယ်ဒါဝိတို့ရန်သူနဲ့မတွေ့ခင်တည်းမှာဘုရားသခင်ကမှတ်ဖတ်မှာရှိရဒါနိုင်ဝင်နိုင်တယ်ဘာလို့သူဘောမှာ gone through လုပ်ခဲ့ရတယ်အများကြီးပဲတော်တယ်မှာသူ့တွေ့ကြုံတယ်ဘုရားသူ့သင်ပေးခဲ့တယ်အများကြီးပဲကြီးတောင်လူ300တန်းတော့တိုက်တာအခုနဒီဖွဲ့နဲ့သူတို့လည်းဆင်တယ်သူတို့လည်းရန်သူတွေအချင်းချင်းသူ့ကိုစောက်ကုန်လားညလာတဲ့ရန်သူတွေ300တန်းတော့တိုက်ခိုင်းတယ်ဗျာအဲ့ဒါလည်းဖျားခင်မတိုက်ခိုင်းနေပါနဲ့300နဲ့ဘာမှမလုပ်နဲ့ပေးနိုင်မယ်တူထားလိုက်ပါလားဟောဘူးတွားခိုင်းသေးတယ်အဲ့ဒီကိုအဲ့ဒါတွားခိုင်းသေးတယ်ဆိုတော့ဒီနောက်ဘက်တော့ကြည့်လို့ရှိရင်ကျွန်တော်ဖျားရဲ့သဘောတဘောကိုကျွန်တော်တို့ဒီစောင်းမြင်နိုင်တယ်ဒီစီတစောင်းမြင်နိုင်တယ်ဖျားကျွန်တော်တို့ကိုဘလို့ဖြစ်စေချင်တာလေသူ့သဘောကကျွန်တော်ရဲ့ life မှာဘလို့မီးမောင်းထိုးလဲဆိုတာကျွန်တော်အိမ်နှက်ွက်တော်တွေကြည်ရပြီးတွေ့နိုင်တယ်။ဘုရားသခင်ကျွန်တော်တို့ကိုပြဿနာပတ်ပြေးစေချင်တယ်ဘုရားသခင်မဟုတ်ဘူး။ပြဿနာကိုပတ်ပြေးပြီးတော့ငါ့ကိုအဆုံးမလာချီးမွမ်းအဲ့ဒါမျိုးလိုချင်တာမဟုတ်ဘူး။ငါ့စကားရှိတယ်။ငါ့စကားကိုယုံလို့ရှိရင်ငါ့စကားတိုင်းရှောက်။အေးရှောက်ပြီးအောင်လို့ရှိမှငါ့ကိုလာချီးမွမ်း။အဲ့ဒါမှဂျေစုချီးမွမ်းခြင်းရစ်ကိုပူဇော်တော့သူကငါ့ဘုံကိုထင်ရှားစေတယ်သူကအဲ့ process ကိုဖျက်ရတယ်အဲ့ process ကိုဖျက်ရတယ်ဆိုတော့အစဉ်ပြေတဲ့အချိန်မှာချီးမွမ်းတာက it's not that လောက်ကြီးစိတ်မစောမကောင်းဘူးဒါပေမဲ့အဲ့လိုပြောလို့လည်းကျေးဇူးချီးမွမ်းခြင်းမလုပ်ရဘူးပြောတာမဟုတ်ပါဘူးမွေးနေ့တော့ကြည့်တဲ့ it's fine but ဒါပေမဲ့ကျွန်တော်ဆိုလို့ချင်တာတကယ်တမချန်းစာနေမှာမိမောင်းထုတ်ပြနေတဲ့ faith praising ကြုံကြည်ခြင်းနဲ့ညှိုးစေးချထားတဲ့အဲ့ပုံမှာဖွာလာတဲ့ပေါက်လာတဲ့ပုံမှာချီးမွမ်းခြင်းကမင်းစီအဖိုးခပေးရတယ်ကျွန်တော်အဖိုးခပေးရမှာမင်းစီလည်းအဖိုးခပေးရမှာဆမ်ဝဲလိုလေလေးတော့မအောင်လေကျွန်တော်တစ်နှစ်လုံးအဖိုးခပေးပြီးတော့မှအောင်ရတာဥပနာဟိုဒါဖရီလည်းမွာချောင်းပါဘူးအရင်ဆိုပြီးတော့ကြော်ညာလိုက်တော့ဟာငါဆမ်ဝဲချင်နောက်ရွှေ့သွားပြီဆိုပြောနေတယ်ဘလို့ဆိုရလူအဆောင်ဝဲဆိုမဖြေခြင်းလေကွာနော်ဟုတ်တယ်မလားအဲ့တော့မှားပြီးကြော်ညာတာအာနည်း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 လေးနောက်ဆိုလို့ရလဲမဆိုဘူးလေပြည့်မလားအာတော့ဆိုလို့ကျွန်တော်တို့လည်းငါတို့နှုတ်ဘတော်ဝေငှဖို့အတိုင်းမှာကျွန်တော်ဒီလိုမျိုးပြောဖို့အတိုင်းမှာအဲ့ဒါကျွန်တော်တက်ဆောင်ဝဲတွေပါပဲပြင်ဆင်ရတယ်ဆိုတော့ကျွန်တော်ယုံကြည်ရတဲ့တာIt's not an easy going life.
Don't ever think that. So, you know, dinner ma siam yu tu le pyo ya no. Dinner ma phit la me ha re. Chetana re ywe no siam yu tu pyo la. So, ki sam shi. Chetana a bya. Ta chain mo ta chain, ta ni ne mo ti ni mo shi ko shi ma be. Da mae chano ru chi ma shi ya ga ai chetana le pu chi le phaya ka ti do. Ai chetana ta pu chi le phaya ye saka. ကျွန်တော် မျောလင်းရမှာ သူ စကား ပြည့်စုံဖို့ အဲ့ဒါကို ကျွန်တော် focus ထားလို့ရှိရင် ကျွန်တော် victory ကျွန်တော် ဒီမှာ provision နောက်ဆုံးမှာ ဖျားက ဘုံထင်ရှားဖို့ပဲ ကျွန်တော် အသက်တာထဲမှာ ယောရှုတို့ အဲ့ဒီ ဣသရေလ လူမျိုးတွေ အသက်တာထဲမှာ ယောရှဖတ် နဲ့ သူ လူတွေရဲ့ အသက်တာထဲမှာ ဖျားဘုံထင်ရှားသွားတာ သူတို့အဖြစ် သူတို့အဖြစ် ဖျားဘုံထင်ရှားသွားတာ ဖြစ်တယ် အဲ့တော့ ကျွန်တော် အသက်တာထဲ ကျွန်တော် ဒီချိန်မှာ ခဏလေး suitdown မျိုး စက်ကတ်ခြင်းနဲ့ suitdown ခြင်းနဲ့နော် ကျွန်တော်ယုံကြည်တာတွေကကိုယုံကြည်နေဟာကိုယ်သဘောနဲ့ကိုယ်ဆန္ဒနဲ့ကျွန်တော်လုပ်ချင်တာတွေလုပ်ခဲ့တယ်ဆိုလဲကျွန်တော်ဝင်ချတောင်းမယ်နေဖခင်ကျွန်တော်တို့ကိုတောင်းတဲ့ယုံကြည်ခြင်းသူကျွန်တော်တို့ကိုဖြစ်စေခြင်းနဲ့ချီးမွမ်းခြင်းသူကိုတည်ကျွမ်းခြင်းသူ့သဘောကိုတည်ကျွမ်းခြင်းနဲ့သူ့စကားကိုနားထောင်ပြီးလက်လျှောက်ပြီးတော့မှချီးမွမ်းတာကိုဖခင်လိုချင်တဲ့ခါမှာကျွန်တော်တို့အသက်
ကိုယ်တော်ကျွန်တော်တို့ယုံကြည်တဲ့ဘုရားဖြစ်ပါတယ်ကိုယ်တော်ကျွန်တော်တို့ယုံကြည်တဲ့သူဒီတော်ဘုရားဖြစ်ပါတယ်သာဝရဘုရားဖြစ်ပါတယ်ဒါဖြစ်ရင်ကျွန်တော်ကိုယ်တော်ကိုယုံနေပြောပြီးပြောပြီးတကယ်ကျွန်တော်ယုံနေတာကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒပေါ်မှာကိုယ်တော်ကိုယုံနေခဲ့တာလေကိုယ်တော်ရဲ့သဘောကိုကျွန်တော်သိချာမသိပဲနဲ့သိချာမစင်ခြင်းပဲနဲ့ကျွန်တော်ဖြစ်ချင်တဲ့
Okay, you know, tine ko ro pyo da ga believe that you will see the glory of God phit de. Yom mi lo ma ko do ye bong ko myin mo phit de. Ko do ko yom na ga chano lo myin chin na de myin mo mho paw. Chano lo lo chin ne ha de pye wo mho paw. Da mae pyatana ye so ma chano lo phyat tan ya de a chin ni a so ma. Aw myin chin ne de ko ai ma ko ro bong ko chano myin mo phit par de. Okay, tine da chano lo ပြဿနာတွေကိုအမျိုးမျိုးရှောင်ပြေးခဲ့တဲ့အချိန်များတော့လဲကျွန်တော်တောင်းပန်ပါတယ်ခေါ့ကျွန်တော်ပြဿနာကိုရင်ဆိုင်ရမယ်စာကျွန်တော်ကိုရော့ကိုအားကိုးရမယ်စာကိုရော့ရဲ့ဂတိတော်မှာကျွန်တော်ယက်တီရမယ်စာကျွန်တော်ပြဿနာဆိုတော့ကျွန်တော်ရှောင်ပြေးဖို့ကျွန်တော်ပြေးလမ်းတစ်ခုလို့ကျွန်တော်နားလေထားရတဲ့ဝင်ချရတောင်းပန်ရင်ဟုတ်ကဲ့အဲ့ပြဿနာတွေမှာဒီနေ့ယောရှုနဲ့သူ့ရဲ့လူတွေဖြတ်
Abraham ကိုယ့်ရဲ့နှုတ်ကပတ်တော်ကိုယာပြီးကိုတော့ဂတိထားပြီးကိုထွက်သွားသလို Noah ကကိုရဲ့စကားပေါ်မှာဘယ်လိုအခြေအနေမှမရှိဘဲနဲ့ယုံကြည်သင်္ဘောကိုတိဆောက်သလိုမျိုးဆက်ကင်ကျွန်တော်တတ်တာမှာပြည့်စုံမှာမကြောက်စုတောင်းပါ යි ကိုတော့သူတို့ကဲသူတို့ယုံကြည်ခြင်းမျိုးအကိုရဲ့နှုတ်ကပတ်တော်ပေါ်မှာလုံးဝစိတ်ချယုံကြည်တဲ့ယုံကြည်ခြင်းမျိုးကိုရဲ့နှုတ်ကပတ်တော်ပြည့်စုံခြင်းပေါ်မှာမျော်လင့်တဲ့အရာမျိုးဆက်ကင်ကျွန်တော်အသက်တာမှာပြည့်စုံမှာမကြောက်စုတောင်းပါ යි ဆက်ကင်ကိုရင်တော်ဖျားဒီကျွန်တော်အသီးသီးအသက်တာကိုမားစားပါစေကျွန်တော်ဒီအသက်တာထဲမှာဘုရားသခင်လွဲနေရရှင်ကိုရောပြင်ပေးပါကျွန်တော်ယုံကြည်ခြင်းညာမှာမှန်မှန်သာရှိလို့ရှင်ကိုရောပြင်ပေးပါဒီနေ့ကိုရောလိုချင်တဲ့ပြဿနာခက်ခဲကိုကိုရောရဲ့ဂတိတော်နဲ့ကိုရောရဲ့ဇကာတိုင်းဖြတ်ကျော်ပြီးတော့အောင်မြင်မှုမှာချီးမွမ်းတဲ့ကိုရောရဲ့သားသမီးတွေအသီးသီးဖြစ်ပါမှုကြောင်းစက္ကန့်တန်းကမှာယေရှုပြိုင်မြတ်တော်နာမနဲ့ဆုတောင်းရင်စက္ကန့်တန်းမှာပါအာမင်ဟာလေလုယာယေရှုတမန်